Dance of the Year. Okay, Dance of the Year. 아이돌 위간의 조소라이 파티. Okay, so today, but idol week, my lord, being born in Alonga, Nangandaga International, my Jojani, that the Chenry net, Golden Koryo Twin Bidoma, Shimpian Jama Pipan. So, today, but idol week, get guest judge go along, teaching the Javi Tenner, huh? Are you ready? Okay, so Dance of the Year, idol week, get special guest, got up! So, Govani, you know, Megulet to Colombia, so I got a general who did dance of the European world. Govani, I mean, Liu Pio Bibo. You don't know, Jordan, Dilu Chain Galama, Miadopia, or Lunga, Luji, go Wadana Barihau, Lopo, Quinlan, Yan, Nere Chain, Pinna, Yap Yoy. Tonong in Rasole, Lu, go Pitina, Bamandi, Noma, Bayani, Dwam, and Balu, the Wamasre, Chansa, Yan Nere, Quinle, Yan Nere, or Dilu. Chain Kalama, the Lumio, Puelo, be it, dance of the year, the Rata, and the Dame, the Gale, respect, Babazo, Kurina, Alu, Macabi, Dame, Gavana, Pare, or the Lumio, go pitching in how, go Lokun Yare, stage the Kuchinia, that along the Gale, Sula Bare, or go pitching in how, go Yang, Loba, Jam Wesra, TV show the Boya, Jam Wes the Boya, Shona, Nina, Mabira, Manina, Miara, she, Dame, that, to not today, to not the Chinsojane. Thank you so much. I don't week machine banking, ma. Judges, the end of the video, my family, along with Abbey's Gali Pio Bibon. But tomorrow's only there, double T, you bought it? Along the Cindy Young, Joseph Big, Ben Winnie, right? Jesus Dinner, so I am don't be ordinary. No? No, Saint Comus, I don't do like my share. I think Comu, a council kind to a patient, Dore, Duga, Omina, Duchella. But the name, pay a prega, the challenge school. ဘလို့ကိုင်းတွေဘာမလဲဆိုတော့ကျွန်တော်စောင့်ကြည့်နေမယ်။သန့်ကျူတပ်ဖို့ချီ။အာမခန့်လေးရဲ့အားပေးစကားလေးလည်းကျွန်တော်တို့ပြောပေးပါအောင်။ဒီနေ့ဒီ ဒီအကနဲ့အတူတူတွဲမြင်ခဲ့တဲ့တခြင်းတွေပေါ့နော်ပြီးွားလို့ရှိရင်ဒီလေဂျန်တွေပေါ့အမတို့ရအရန်ကြိုက်ရတဲ့ဒီလေဂျန်တွေဒီအစိုးရကြီးရဲ့တကယ်နာမည်ကြီးတခြင်းတွေကိုကြားရမှာဆိုတော့တာဝန်လဲကြီးရပြီးတော့ပျော်လဲပျော်မယ်လို့အမထင်တယ်ကိုတကယ်ကြိုက်တဲ့တခြင်းတွေကိုတကယ်ကြိုက်တဲ့အစိုးရရဲ့တခြင်းတွေကိုကြားရမှာဆိုတော့ပျော်လဲပျော်မယ်ဒါပေမဲ့အဲ့နောက်ွယ်မှာလဲတာဝန်ကြီးရပေါ
က်မှာအကောင်းဆုံးလုပ်ပါအဲဆိုမနက်ဖြန်ဒီထက်ပိုကောင်းဖို့ပဲရှိပါတယ်အားလုံးကြိုးစားပါ Yes thank you ဒီလိုများကြပါလေကဲကိုပန်နီရဲ့အားပေးစကားလေးပြောပြပါဦးအားပေးစကားကတော့မိုက်ပါတယ်အားလုံးလှုပ်ချင်တာလှုပ်ပါလှုပ်ချင်တာလှုပ်လို့ကိုလှုပ်ချင်တာကျင်းတ်သွားရင်ဘာဖြစ်မိုက်တာပဲအဲ့တော့နောက်ပြီးကျွန်တော်တခုပြောချင်တာကျွန်တော်ကတချင်းဆိုတဲ့កောင်မှာကျွန်တော်ကအဲ့လိုမျိုး professional ကတဲ့កောင်လည်းမဟုတ်ဘူးအဲ့တော့ဒီနေ့ပွဲမှာကျွန်တော်မခိုင်လေးကိုကျွန်တော်တို့ကျွန်တော်လာခေါ်ရဲရကျွန်တော်လည်းပြောမခိုင်လေးကျွန်တော်က
အဲ့လိုမျိုးအကောက်ကျွန်တော် judge မလုပ်ချင်ဘူးဘာလို့ဆိုတော့ဒီမှာရှိရတဲ့လူတွေကကျွန်တော်ထက်လည်းကတတ်တဲ့လူတွေကြီးပဲအဲ့တော့ကျွန်တော်ကဒီနေ့ပွဲကဒါ Idol Week လို့သူတို့ title တတ်ထားတဲ့အတွက်ကြောင့်မလို့ဒါအဆိုတော်နဲ့ဒီ dancer တွေနဲ့ harmony ဘယ်လိုဖြစ်မလဲနောက်ပြီးတော့ကျွန်တော် stage ပေါ်မှာဆိုလို့ရှိရင်ဟိုအဆိုတော်ဆွဲကောင်တွေကဗျာအမြင်မှားနေတာဗျာအဲ့တော့မှားနေတဲ့ဟာကိုဘယ်လို support ပြန်လုပ်မလဲအဲ့တော့မပြောတော့အဲ့တော့ဘယ်လိုပြန် support လုပ်မလဲဒါအဓိကအဲ့လိုတရားရင်တရားအပြန်လှန်အဲ့ဒီဟာတွေကျွန်တော်အနေနဲ့ပဲကျွန်တော် comment ပေးမှာပါဆိုကျွန်တော်ကို judge လို့လဲကျွန်တော်မခေါ်ပါနဲ့လို့ကျွန်တော်ပြောထားပြီးသားအဲ့တော့ကျွန်တော်မြင်တဲ့ဟာကျွန်တော်ကြိုက်တဲ့ဟာပဲကျွန်တော်ပြောမှာဖြစ်ပါတယ်ဒါဘာပြောချင်တာပြောအခုရောအမှတ်ဒီပိုင်းပေးထားရှိလားကြိုပြီးရောအခုကျွန်တော်အားလုံးကျွန်တော်တရားစီပေးထားတယ်50ရောင်မဟုတ်တရားဘန်နီနဲ့သူ့ dancer 3 ယောက်နဲ့ထိုင်နေပါရဲ့ဒါကကျွန်တော်ရဲ့ choreographer ပါဒါကိုရဲ့ choreographer ပါဒါပွဲရောက်သူကပြန်ပေးတယ်သူကဟုတ်လားဒီလိုလေးဆိုတော့သူတက်ပို့အဆင်ပြေတယ်ပေါ့ဟုတ်ဟာဘာလို့သူတို့ကသူတို့ကရဲ့ဟို limit နဲ့သူတို့ကလုပ်တယ်ဗျာအဲ့တော့ကျွန်တော်စင်မော်ရောက်ရင်ဟိုကျွန်တော်ဒါကိုဒီလိုလုပ်လောက်ရင်ကျွန်တော်ပို့အဆင်ပြေတယ်ဆိုတော့နောက်ဆုံးသူတို့ကပြန်လိုက်ကြပါဗျာကဲ thank you ပါကျော်စစ်စီအားလုံးကျေးဇူးအများကြီးတင်ပါတယ် also ကျွန်တော်တို့ရဲ့ special guest artist ကိုလည်းကျေးဇူးအများကြီးတင်ပါတယ် obviously ဒီတစ်ပတ်ကတော့ကျွန်တော်တို့ Idol Week မှာပြန်ပွဲဝင်နေအားလုံးကနိုင်ငံတကာ international မှာနာမည်ကြီးကျော်ကြားနေတဲ့သင်းတွေကိုကိုယ်တိုင် choreo ထွင်ပြီးတော့မှရှင်ပြိုင်ကြမှာဖြစ်တဲ့အတွက်ကြောင့်မလို့စီမင်းစီကန်လေးတွေကိုကြည့်လိုက်ရအောင် Idol Week အတွက်စီမင်းစီကန်များ Dance of the Year ရဲ့ Idol Week မှာတော့ပြန်ပွဲဝင်တွေဟာ international မှာနာမည်ကျော်ကြားနေတဲ့သင်းတွေကိုကိုယ်တိုင် choreo ထွင်ပြီးရှင်ပြိုင်ကြမှာဖြစ်ပါတယ်ပြန်ပွဲဝင်အဖွဲ့9ဖွဲ့တည်းက5ဖွဲ့ကသာနောက်တဆင့်ကိုတက်လန်းသွားနိုင်ပြီးကျန်တဲ့2ဖွဲ့ကတော့စင်မကောင်းစွာနဲ့နှုတ်ဆက်အင်ပြန်မှာဖြစ်ပါတယ်Okay ဆိုတော့ကျွန်တော်တို့ Idol Week အတွက်ပထမဦးဆုံးရှင်ပြိုင်မဲ့အဖွဲ့ကတော့ Straight A ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ကတော့ Straight A ဒီ Let's go လောက်ကကျော်နည်းနည်းရင်းနှီးပြီးသားချင်းပြည့်မယ်ကျွန်တော်တို့တိုက်တော့မဟုတ်ဘူးရှင်ပြိုင်ရမယ့်တချင်းကတော့အေးရရှိသွားတဲ့တချင်ကတော့ Let's get loud ဖြစ်ပါတယ်ဘွားတခြားမှာဆန်ပါတို့လက်တင်တို့ကမယ်လို့တွေးဟုတ်မတွေးဘူးလား basic တွေပြန်ကြည့်အခု lift တွေစဉ်းစားရတယ်ပြီးရင်အဲ့ lift လောက်ရာကနေ sequence change တာပေါ့ lift လောက်ပြီးလို့ရှိရင်နားလို့မရဘူးဝုန်းပြီးရတယ်ဝင်းအဲ့လိုဆိုအဲ့အခက်ခဲလေးရှိပါတယ်ခက်ခဲနေနေကတော့တယောက်တည်း highlight ဖြစ်တဲ့နေရာရယ်ဆိုလို့ရှိရင်တို့ဖန်တို့တွေ့လေးနဲ့ကနေပါကိုကတော့အဲ့လိုမျိုးဂျားထဲမှာဘာလုပ်ရမှန်းမသိတဲ့အခြေအနေတော့ရှိရပေါ့နော်အဲ့လိုအချိန်ကြီးအတွက်ကိုဘာသာကိုခုယူပြပြီးပြန်လုပ်ရတယ်စင်ပါတွေပါအဲ့လိုမျိုးကြီးပါတဲ့အခါကျတော့အဲ့အပိုင်းကိုသွားတဲ့အတွက်ကြောင့်နည်းနည်းတော့ပြန်ခေါင်းခဲသွားတာပေါ့ဟာဒီပတ်ဝီရဲ့အခက်ခဲကတော့အသက်နဲ့ရင်းနေရပါတယ်ရဟတ်တောင်မှ10ခေါက်ပြည့်အောင်မစီးဘူးတဲ့ကိုကကွာလေပေါ်မှာတစ်ခါတည်း360ဒီဂရီလဲလိုက်ရတာအရင်လေကြောက်တယ်ကွာအဲ့လိုမျိုးကြောက်စိတ်ကြီးကိုလည်းတွန်းလန့်ပြီးတော့မှကိုရန်ကိုလုံနေရပေါ့နော်အကောင်းဆုံးတော့စူးစမ်းရမှာပေါ့နော်ဒီတစ်ပတ်လည်းမတူညီတဲ့ပုံစံမျိုးလေးပေါ့အမှဆုံးကာရတဲ့အကမျိုးစားဖြစ်ပေမဲ့လည်းကျွန်တော်တို့အကောင်းဆုံးစူးစမ်းထားပါတယ်အဲဆို See you next time
တော့ judges comment ချေရောက်ရှိလာပါပြီ double t ဖြစ်ပါတယ်ဒီ choreo ကိုဘယ်လိုစဉ်းစားပြီးတော့ဘယ်လို idea နဲ့ဘယ်လိုထွင်မိလဲချက်ပြောပြပါလားဟာကျွန်တော်ကပေါ့နော် let's get loud တခြင်းကြားလိုက်တဲ့ခါကြားလို့ရှင်ကြားလိုက်တာနဲ့ငါ့ရောလောပျော်တာပဲသိရအဲ့တော့ bass story line မှမထည့်တော့ဘူးဟုတ်ပြီအကုန်လုံးပျော်ရမယ်ကျွန်တော်တို့ကြည့်နေတဲ့အချိန်မှာအကုန်လုံး mute ရမယ်အဲ့လိုလေးပဲစဉ်းစားပြီးတော့ထွင်ထားတာပါဟုတ်ပြီတိုင်မွေးရဖြည်းဖြည်းမြင့်လာပြီဆိုတော့အလုံးစိတ်အေးထားစေခြင်းနဲ့နော်ဟိုကိုစိတ်လှုပ်ရှားတဲ့အရာတစ်ခုကဟိုတခြား effect တွေတွားပြီးတော့ထိခိုက်တယ်နော်ခုနဆိုနည်းနည်းလေးအရှိမှာနည်းနည်းလေးမညီရဲ့ post တွေတွေ့တယ်ထိုင်ကုန်မှာလည်းအဲ့လိုပေါ့နော်ထိုင်ကုန်လုံးနေနဲ့မညီသွားတဲ့ဟာလေးတော့ရှိရညီသွားရင်တော့ပိုကောင်းတာပေါ့ကွာနော် okay အဲ့တစ်ခုပဲဟိုကျန်တဲ့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့တော့ connection မိလာနေတော့ဆုံးမတက်သွားတော့ကျွန်တော်ရင်ထဲမှာထိသွားတာပေါ့မခိုင်လေးရဲ့ comment လေးလည်းကျွန်တော်တို့ကြားချင်ပါတယ် overall choreo ကောင်းတယ်ပြီးွားလို့ရှိရင်မျက်နှာ expression တွေမိုက်တယ်အခုအဝတ်အစားလေးနဲ့ let's get loud နဲ့ကလည်းကွက်တီပဲအဲပြီးွားလို့ရှိရင် let's get loud ဆိုရဲ့တခြင်းလေးရဲ့အထောက်ကိုရောက်တယ် fighting thank you ကိုသားဆိုရင် comment လေးလေးပေးပြပါဦးတခုပြောချင်တာယောက်ျားလေးနှစ်ယောက်ပုံစံမှုလုပ်တဲ့နှစ်ယောက်မှာကနည်းနည်းလေးကျွန်တော်အရင်ကြီးတော့ရေးနေမရဘူးနော် main clip ကမူရောက်ထားတဲ့ဟာဆိုတော့တခုခုကိုလုတ်တဲ့အချိန်ကြလို့ရှင်ရအဲ့ပုံမှာကိုကရောက်သွားပြီဆိုရင်အဲ့မူကလေးကိုဝင်စေခြင်းနဲ့အဲ့အတိုင်းလေးဖြစ်စေခြင်းနဲ့ကျွန်တော်ပြောကျွန်တော်အပတ်တိုင်းပြောတယ်မင်းကမိမပုံစံပဲလုတ်လို့ယောက်ျားပုံစံပဲလုတ်လို့ဘသူကပါလုတ်လို့အဲ့မူလေးတော့လိုခြင်းနဲ့ဘာလို့ဆိုတော့ဒီထဲမှာပဲဖြစ်နေတဲ့ဟာမျိုးဒီပုံစံထဲမှာပဲဖြစ်နေတာမျိုးမတွေ့စေခြင်းဘာလို့ဆိုတော့ artist spirit ဆိုပြောင်းကိုကအဲ့နေရာကိုရောက်လာပြီဆိုရင်အဲ့နေရာထဲမှာစီးမျောရမယ်မန်ရှိရမယ်အဲ့အရာလေးပေါ့အဓိကတော့နည်းနည်းမန်လေးနည်းနည်းလူနေရာလေးတွေ့ရတယ်အကုန်လုံးခြုံကျင်းတော့ခိုးရလောက်ထားအကုန်ကောင်းပါတယ်ကျေးဇူးများတင်ပါတယ်ကိုတန်းဆော်လည်းကိုပန်နီရဲ့ comment တွေပေးပြပါအောင် career ရေအကြောင်းကတော့နားလေတကြွတဲ့သူတွေပြောပါလိမ့်မယ်ကျွန်တော်က stage ပေါ်မှာ mood ပိုင်းဆိုင်ပြောမယ်ဆိုရင်ကြာဟိုဦးနာကပြောလို့ပဲတချင်းက theme ဟိုလိုမျိုးမထားတော့ပဲဘာမှမရှိတော့ဘဲနဲ့ပျော်နေတဲ့ mood အဲ့ mood တော့တကယ်ရတယ်ဘာလို့ဆိုတော့ဟိုကျွန်တော်တို့ဟိုစင်ပေါ်မှာတချင်းဆိုလို့ရှင်တယ်ဗျာစင်အောင်မှာဒါဟိုADA ဂျန်လေးဖြစ်နေဖြစ်စင်ပေါ်မှာကဲကြရှင်ကျွန်တော်ကအတုံကဲအောက်ရောက်မှမူးလဲရင်လဲဦးစေပြအဲ့လိုမျိုးကဲကောင်နေဆိုတော့အဲ့တော့စင်ပေါ်မှာအဲ့လိုမျိုးဖြစ်နေတာတွေ့ရဝမ်းသာပါတယ်ကျွန်တော်အပတ်တိုင်း TV နဲ့ YouTube ကနေပဲကြည့်နေတာနေဒါကျွန်တော် idol တွေကျွန်တော်အခုမှမျက်စိနဲ့ပြန်မြင်ရတာဆိုတော့တွေ့ရလဲဝမ်းသာပါတယ် Thank you ပါ Company Judges ကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်ကဲအခု straight a go voting ပေးခြင်းလဲဆိုလို့ရှင်เนาะ voting.rataentertainment.com.mm voting အခမဲ့ဝင်ပေးလို့ရပါတယ်ဒီနေ့မှာ voting 3កောက်တိတိပေးလို့ရတယ်ဆိုပေမဲ့လည်းကိုကျန်နေတဲ့အဖွဲ့ဝင်တစ်ဖွဲ့ကိုတော့တစ်ခောက်ပဲပေးလို့ရတာဖြစ်ပါတယ်ဆိုတော့နောက်ဆုံး grand final မှာကျန်တဲ့5ဖွဲ့တဲက voting အများဆုံးရရှိမဲ့တစ်ဖွဲ့ကသာ people choice award ကိုရရှိမှာဖြစ်လို့တော့ကြောင့်မလို့ကိုကျန်နေတဲ့အဖွဲ့ဝင်ကို voting ပေးဖို့မေးပါနဲ့လို့ပြောခြင်းပါတယ်နောက်ကျွန်တော်တို့ရှင်ပြိုင်မဲ့ figure crew နဲ့အတူပြန်လာခဲ့ပါမယ် stay tuned အဲ့ဒါအခုကြည့်ရှုနေတဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Racha Entertainment Channel ကိုလည်း support လုပ်တဲ့အနေနဲ့ subscribe လုပ်ပေးပါ subscribe လုပ်ပေးသားဆိုလို့ရှိရင်တော့အခုကြည့်နေတဲ့ဗီဒီယိုလေးကို like လုပ်ပေးပါပြီးတော့ကျွန်တော်တို့ Racha Entertainment ကတင်သမျှဗီဒီယိုတွေအားလုံးကို VIP အနေနဲ့ပထမအဦးဆုံးကြည့်ရှင်တယ်ဆိုလို့ရှိရင်တော့ဒီ notification bell လေးကိုလည်းနှိပ်ပေးပါ okay ဆိုတော့ see you guys enjoy Hello, welcome back to Dance of the Year. I don't think I'm going to choose like that. So now, aku now selection ပြန်မဲ့ဖွဲ့ရတော့ Fika Crew. Hello everyone. We are Fika Crew. ဒီကောကျွန်တော်တို့ကြားတဲ့တခြင်းအကြော Bruno Mars ရဲ့ Uptown Funk. ရှေ့ပြိုင်မို့တော့ရရှိသွားတဲ့တခြင်းအတော့Africa crew ရရှိသွားတဲ့အချိန်ကတော့ Yes Uptown Funk ဖြစ်ပါတယ် Congratulations ဒါကမှမကဘူးရဒီ funky dance style ကိုကမယ်ဆိုတော့ဒီတစ်ခါလဲအုံနောက်ထပ်သုံးရပါတယ်ရှေ့ဘက်တွေကသုံးတာများထားတော့ဒီဘက်မှာလုံးဝမကျန်တော့ပါဘူး Yes သူရဲ့ vibe လည်းမပြောင်းအောင်ကျွန်တော်တို့ဒီအဲ funky ထဲမှာလည်းဖြစ်နေအောင်အကုန်လုံး jolly mood နဲ့
အဲ့လိုမျိုးကားရဲ့ခရီးကိုပြင်ဆင်နေပါတယ်။တယောက်တော့ကိုယ့်ရဲ့ style ရရင်ပြီးတော့ပြင်ပ style ကိုတစ်ခုကိုတွေးပြီးတော့စဉ်းစားရတဲ့အပိုင်းမှာအဲ့အပိုင်းလေးခက်ခဲတယ်။အကောင်းဆုံးခြားပြရှင်တာဆိုတော့လေတော်တော်လေးအုံနောက်စားပြီးတော့တော်လေးစဉ်းစားနေရ။ Okay အဲ့ကောင် hit အကြီးနဲ့ဒီမှာဆိုတော့ကျွန်တော်တို့မှာတော့အာတုံးမီကားရဲ့လူတွေအဲ့လောက်မပါဘူးပေါ့နော်။အဲ့တော့အများကြီးဖွဲလို့ stand နေမပြနိုင်ဘူး။အဲ့တော့ပုံမှခေါင်းစားရပေါ့။အကောင်းဆုံးတော့ကျွန်တော် effort ထုတ်တယ်ဒါပေမဲ့မထရဘူးလို့ခံစားတယ်အခုချိန်တည်းအဖွဲမှာအထောက်အကူဖြစ်ရလားဆိုစိတ်ပဲအခက်ခဲပါကျွန်တော်တော့ဘာမှရှိဘူးတရားနေတဲ့စင်ပြောလိုက်ရတော့ပိုစင်ပြင်းမထင်လို့တော်မှာလို့ရှောင်းမတွေ့ရဘူးအကုန်လုံး9ယောက်ပြင်အောင်မဖြစ်ရအောင်နားလည်းကောင်းတော့တော့များပါအောင်ကဲဒီတစ်ခါ Iron Weight မှာလည်းကျွန်တော်တို့ Fika Crew ကအကောင်းဆုံးစ조사ပြင်ဆင်ထားရမလို့ကျွန်တော်တို့ Fika Crew ကိုအားပေးကြပါဦးခင်ဗျာjudges comment ချင်ရောက်ရှိလာပါတယ်ပထမဆုံးအနေနဲ့ comment ပေးရမှာတော့ကိုတန့်ဆိုဖြစ်ပါတယ် okay ကောင်းပါလေဒီပေါ်လုံးချုပ်ကြည့်ရအာနည်းလေးတော့ပါပြီ choreo ဘယ်လိုလောက်တာလဲ choreo ကကျွန်တော်တို့9ယောက်လုံးပေါင်းပြီးတော့စဉ်းစားပြီးလောက်တာဟုတ်အဲ့ဆိုအဲ့9ယောက်ပေါင်းပြီးစဉ်းစားတယ်မဟုတ်လေ6ယောက်လေးလောက်သွားဘယ်သူလောက်တာလဲမသိဘယ်သူစဉ်းစားဖြစ်တာလဲဟွာ intro ချောက်ကျွန်တော်ဗျဟာမိုက်တယ်အဲ့နေရာလေးသဘောကျရယ်အဲ့မရောက်နေတဲ့ခြေောက်တွေတော့ရှိတယ်။ရိုက်ချိုးခြင်းတယ်။ Okay ချိုးပါစေ။ Okay ကောင်းပါတယ်။ဒီဘလုံးချုံကြည့်ရဲ့မိုက်တယ်။ကြိုက်တယ်။အခုရထွင်တာလည်းမဆိုးဘူး။ဒါပေမဲ့အခြေောက်ဟာလေးဒီထက်ပို့ပြီးတော့ဒီလိုမဟုတ်ဖဲနဲ့ပေါ့နော်။တခုခုဒီထက်ပို့ပြီးတော့မိုက်တာလေးထည့်လိုက်ရင်ပို့မိုက်မယ်လို့ပို့ထင်တယ်။ဒါပေမဲ့စဉ်းစားပြီးထားတာတွေ့ရဲအုတ်ထုတ်တွေရှိသွားလည်းမြင်တယ်။ငါအကုန်ပြောလို့တော့မြန်နောက်လေးပြောပို့ချင်တယ်။ Sorry ကောင်းတယ်။ Good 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 ပြောပါပြောပါ။ပြောပါပြောပါ။ဘယ်ရအကုန်ပြောပါ။ကောင်းတယ်ကောင်းတယ်။ဒါပဲ
Sorry. Okay, so now comment be ma ro ma khan le phit par de. Pa yong le wit tha ro sa tat la ne jwe wa eh. Eh. Otho le shwe bi yo ma da yong so hle ji wa eh. Jwe wa eh. Overall choreo le kaung ma de. Pi wa lo shin highlight kwat le de ya le tat yet par de. Ke ko ban ni ye comment le le pe bi ba o. Ku na lo we chano wa ဟိုတချင်းဆိုရဲလူနေရာနေမှာစဉ်းစားမှာဆိုရင်အဲ့တိဘလို့ဖြစ်နေမဟုတ်ဘူးကျွန်တော်ကောက်ွက်တွေကျွန်တော်မပြောချင်ဘူးကောက်ွက်တွေကကိုယ့်အကိုပြောကြအဲ့တိတယ်လေဟုတ်တယ်လေအဓိကကျွန်တော်မျက်စိရဲ့ကျွန်တော်ဆွဲသွားကျွန်တော်သာဆိုရင်ကျွန်တော် crew နဲ့ကျွန်တော်အဲ့လိုပွဲဆိုမယ်ဆိုရင်အဲ့ကိုအင်ကြီးချွတ်ပြီးတော့အလဲမှာ center တယောက်ထားပြီးတော့ကရတယ်အဲ့ဒါလုံးက stage ပေါ်မှာဒါလုံးက highlight ဖြစ်မယ်နေရာအဲ့အဲ့မျိုးကြီးဆိုကျွန်တော်ဒါကကြိုက်တယ်ကြားရနော်ကြားရနော်လှုပ်ထည့်ပေးမယ်ဟမ်ကြားရနော်နောက်တစ်ခါဖြစ်ပေးမယ်ဆွဲထားနော်ဟုတ်တယ်ဟုတ်တယ်ကြည့်ပါမယ်။ဒါပေမဲ့အမားတို့ကတော့ကိုယ်ရင်မချဘူးသူ့ချက်ခိုင်းမှာ။အော်နောက်ဟိုစစချင်းအဝင် intro ဆိုလဲတားမိုက်တယ်ဗျ။အဲ့ဒါဘာလို့စစချင်းကိုစပြီးတော့ attention ယူနိုင်တာတားမိုက်ပါရဲ။ Double T ရဲ့ comment တွေပေးပြပါအောင် please ။ Overall ကောင်းတယ်။နော်တခုပဲ။အဲ့ကောင်းတဲ့ choreo ထွင်ပြီးတော့ကနေရဲ့၅ယောက်လုံးကချုပ်နေတယ်။ဒီလား။မမကြောက်တာလားကိုတန်းစောကိုကြောက်တာလောကတော့ကြောက်ခါဘသူ့ကိုကြောက်တာတော့ဘာကိုကြောက်တာတော့ဟမ်ဆရာတော်နဲ့ကိုတန်းစောနဲ့အဲ့လိုနည်းနည်းလေးချုပ်နေသလိုဖြစ်နေကွာအကုန်ကောင်းတယ် over core ကိုအရန်ကောင်းတယ်တိလားအရန်မိုက်တယ်ဟိုဟာကွက်မရှိဘူး highlight ကအစကနေအဆုံးအထိ ending ထိဘာမှပြောစရာမရှိဘူးဒီမှာဘာမှပြောစရာမရှိဘူးတိလားအဲ့ကအနေနဲ့တောက်လျှောက်တစ်ခုလုံးမှာအကုန်လုံးကလေဟိုဘယ်တော့ psycho ကြီးတစ်ခုဝင်ပြီးသွားနေလို့ပဲ thanks ဆိုတာလွတ်လပ်တယ်နော်အရန်ပေါ့တယ်ပေါ့ပေါ့ပါပါအရန်လွတ်လပ်တယ် happy feeling သွားတယ်နော်အဲ့ဒါကိုနည်းနည်းလေးမရောက်တဲ့အတွက်နည်းနည်းလေးအဲ့ဒါလေးကိုပဲအားမရတာကွာသိလားအဲ့ဒါပို့လွတ်လို့ရသေးရဲ့လေနော်ဒီထက်ပို့ပြီးတော့အားထက်မန်ထက်လွတ်လိုက်လို့ရတဲ့စိတ်ကိုလွတ်ပြီးတော့ဟိုတကယ် just perform အဲ့လိုလွတ်လိုက်လို့ရတယ်နော်အဲ့ဒါလေးတစ်ခုပဲအားမရနေတာအကုန်လုံးခေါင်းရင်လာခောက်ချင်တယ်ကျွန်တော်ခောက်ပြပါဆွဲပလိုက်ကွာကြားတယ်လှုပ်လိုက်ပါလှုပ်လိုက်ပါโอเคကိုလက်ကတော့ခေါင်းခေါက်ရှင်ပြီးတော့တစ်ဖက်ကတော့ခြေရောက်ရိုက်ကျိုးစင်ကြောက်စရာကြီးโอเคရမယ်အများကြီးရပါစေဒီထဲမှာကျွန်တော်ကြိုက်တဲ့ choreo တွေကိုလှုပ်တဲ့သူတယောက်ရှိတယ်เนาะဘယ်သူလဲတော့ကျွန်တော်မသိဘူးကျွန်တော်လှုပ်ချင်တဲ့ပုံစံကျွန်တော်လှုပ်ချင်တဲ့အနေအထားတွေကိုအရင်ဟိုဘယ်လိုပြောအောင်ကျွန်တော်အကြိုက်တွေပဲဖန်ပြီးပြနေသလိုပဲအဲ့ choreo ကအဲ့တယောက်ကတော့ဘယ်သူလဲတော့ကျွန်တော်မသိဘူးကျွန်တော်တချို့အကွက်တွေဆိုကျွန်တော်အရင်ကြိုက်တယ်ဟိုဘယ်လိုပြောအောင်ပြန်တော့မှကိုကအဲ့ဒါလေးကိုပြန်ပြီးမှီညမ်းကျင်တဲ့ပုံစံတွေရှိရယ်ကျွန်တော်အလကားကျွန်တော်အလကားပြောရမလို့ဒီ9ယောက်တင်ပြောတာမဟုတ်ဘူးဒီဘွဲမှာကခဲ့တဲ့ဒီဘွဲမှာကခဲ့တဲ့ဒီ choreo တွေထဲမှာကျွန်တော်ကြိုက်တဲ့ဟာတွေကိုကျွန်တော်မှတ်ထားတယ် highlight နဲ့တချို့နေရာကြီးကျွန်တော်ပြန်မှီညမ်းမယ်အားလုံးကိုကျွန်တော်ကြိုခွင့်ထောင်ထားတယ်နော် okay good luck ရမတဲ့အများကြီးကြပါစေ thank you judges အားလုံးကျေးဇူးအများကြီးတင်ပါတယ် okay ဆိုတော့အခုFika crew ကို voting ပေးခြင်းနဲ့ဆိုလို့ရှိရင်တော့ voting.rataentertainment.com.mm မှာ voting ပေးလို့ရပါတယ်။အခု now selection ပြိုင်မှာတော့ in 6 squad အားလုံးပဲမင်္ဂလာပါ။ကျွန်တော်အဖွဲ့တော် in 6 squad ဖြစ်ပါတယ်။ရှင်ပြန်မဲ့တခြင်းရတော့ You got to go and get it all on my honesty I just need one more shot It takes work out sorry ပါเนาะပုံမှန်အရင်အရှိတွေမှာပြိုင်သွားတဲ့တခြင်းတွေနဲ့တော့အာကွာခြားမှုရှိရပါဘောပုံမှန်ကနေကြတော့ရှောက်ဟစ်ဟော့ကြီးပဲကလာအချိန်မှာဒီလိုမျိုးပေါ့ RMB type တခုကိုပြောင်းပြီးကရမယ်ဆိုတော့ကျွန်တော်တို့နည်းနည်းပုံစံချိန်ရပါတော့အဲအဲ့မှာနည်းနည်းလေးခက်ခဲဖြစ်တာပေါ့အကောင်းဆုံးလဲစူးစမ်းရမှာ5 တော့တချို့အပိုင်းနေရာတော့ထွင်လို့ကအဆင်ပြေပေါ့နော်ချုပ်ပိုင်းနေရာတော် mood မလာဘူး mood မလာတော့ mood ကတယောက်တည်းမလာမို့ငါးယောက်လုံးမလာတဲ့အပိုင်းညာရှိရပေါ့အဲ့လိုမျိုးကြတော့ဗာတချင်းနဲ့လိုက်မယ်ကောက်ကောက်ပေါ့ပြောင်းပြောင်းထွင်ရအောင်ပေါ့နော်တအဆင်တော်တော့ခေါင်းဆိုင်
ျွန်တော်ကဒီ idol မှာကြားတယ်ဒီတချင်ကိုကျွန်တော်ဒီ vibe ကိုကျွန်တော်ကြိုက်တယ်ဒီ vibe တခါမှမကားဘူးဘောနော်ဒီတိုင်းนี่ဒါလည်းလုံနိုင်နေဆိုတော့ခြားပြရှင်ကျွန်တော်အဖွဲ့ကိုတိုင်းนี่ကကျွန်တော် vibe နဲ့လုံးဝကွဲပြားနေရဲ့တချင်ပုတ်ကိုရွေးပေးထားရဲ့ဘောနော်အရင် Justin Bieber sorry ကျွန်တော်တို့ ਨੇ vibe မတူတဲ့ချင်ပုတ်ကိုရွေးပေးထားရဲ့အဲ့အကြောင်းမလို့ကျွန်တော်တို့ဘက်ကလည်းအကောင်းဆုံးတင်းဆက်ပြီးတော့ပြတ်တော့သွားမယ်တီရှင်ပြီးတော့ပြတ်သွားပါမယ်အဲ့အကြောင်းမလို့ကျွန်တော်တို့ကိုဆက်ပြီးတော့အားပေးကြပါဦးYou gotta go and get angry at all of my honesty. You know it's not what I don't do too well with apologies. Oh, but I'm running a tag at someone called a referee. Cause I just need one more shot, have forgiveness. I know you know that I made those mistakes maybe once or twice. About once or twice, I mean maybe a couple of hundred times. So let me go, let me demon my demon.အခု judges comment အချိန်ကိုရောက်ရှိလာပါပြီ။မခန့်လေးရဲ့ comment လေးနဲ့စလိုက်ရအောင်။ Choreo ဘယ်သူလုပ်တာလဲ။ငါရောက်လို့တယောက်တစ်ပိုင်းခွဲပြီးခွဲပြီးလုပ်တာ။တတ်ရှုတတ်ရှု။အားလုံးကလေသူတို့ကြည့်ရင်ကိုရောင်မဒီကနေပြီးတော့လက်လံသွား suit down ပေးနေရတယ်။သူတို့စိတ်ပူနေရတယ်။ Choreo idea လေးအမအောင်ပြောပြပါလား။ဟော Choreo က mood ကတော့ကျွန်တော်တို့ mood ကအဲ့လိုမျိုး down နဲ့ mood လုပ်ပေးမယ်။အာတီးလုံးနေရတယ်ဒီခါကျရင်တော့သူကပြောင်းပြောင်းသွားတော့မူချင်းကတော့တုံးကလောက်လုံးတယ်ပြီးတော့ဟိုဟာအလေပိုက်မှာဆိုစာသားရေးပါတော့လေစာသားပေါ်မှာလိုက်ပြီးတော့ကျွန်တော်တို့ sign language ကိုလေ့လာတယ်လေ့လာပြီးတော့ sign language နဲ့အကွက်ကလေးလေးလုံးတယ်ပေါ့ကျွန်တော် sorry ဆိုအလို့အကွက်လေးလေးလုံးတယ်အားလုံးတော့ဘယ်လိုမျိုးကိုယ်ပိုင်းနဲ့ကိုယ်တော့အကောင်းဆုံးတော့လုံးထားပါတယ်ခင်ဗျာမိုက်ပါတယ်ပန်းလေးကနောက်ဆုံးကလွေးလာလိုက်တော့ပေးရမယ်တင်လို့ယူတော့မလို့ပြီးတော့မပေးပြန်သိမ်းသွားOkay, bye bye. Good luck, pa. Good thanks for your comment, lady. Let's charge him, buddy. Lo ada si eh. Dali kau bila. Korea kau ni. Nama lo ada ada si eh. Si ada di sini boleh di sini boleh bukan kau ni. Senja dah ada kudu kau ni macam ni ah, tuh ya. Mai deh, cai deh.ဒီတက်ပို့ပြီးကျင့်စေခြင်းနဲ့ဒီတက်ပို့ပြီးတော့ထပ်ပြီးဒီအတွင်းထဲဟာထပ်ပြီးတော့ဖြန့်စေခြင်းနဲ့အဲ့ဒါဆိုပို့ပြီးတော့အဆင်ပြေသွားလိမ့်မယ်အဲ့အဲ့တခုလေးပဲကျန်တာခူရိုလောက်ထားတဲ့ဟာသဘောကျတယ်ဒါပေမဲ့ကိုယ့်ကိုယ်တော့လက်ပြတတ်မှုအရေးကြီးတယ်ဟိုတစ်ခေါက်ပြောသလိုပထမဦးရတော့ဘယ်ကကောက်ထဲဘယ်ကတစ်ကောက်ထဲကောက်ထဲဆိုတချို့ဟာရဒါပေမဲ့လည်းရှိပါတယ်ထားပါအကုန်လုံးပါပဲဒါပေမဲ့အဆင်ပြေရမိုက်တယ် Thank you ပါဘုရားဆောဒါပေမဲ့ Double T ရဲ့ comment လေးလည်းကြားချင်ပါတယ်ဗျာခဏမကလည်းပြောသလိုပဲလားတပိုက်ချိန်ဝဲနေရတိုင်းဟောဘာမှမဖြစ်ပါစေနဲ့ဘာမှမဖြစ်စမ်းဘာမှမဖြစ်စမ်းနဲ့အေးအဲ့လိုဖြစ်နေရင်မောရကြီးရတာဟိုမှာပန်းထုတ်လာလည်းမထွက်ဘူးအဲ့ဒါလေ
အဲ့လိုမျိုးထွက်ပါစေထွက်ပါစေဟိုကောင်းတဲ့အရာနဲ့မကောင်းတဲ့အရာနဲ့ဘယ်လန့်ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ကကောင်းတဲ့အရာပဲပို့ပြီးယူမှာနော်ဟို highlight ကွက်နေရာကြိုက်တယ်ခေါင်းထောင်ထားတယ်အကုန်လုံးကဒီလို slide သွားချိန်မှာခေါင်းလည်း slide ပါလာတယ်အဲ့ဒါရပ်သူစဉ်းစားလိုက်တာဝါကြီးလည်းမိုက်တယ်အဲ့ဒီနေရာကတော့ဟို highlight နေရာမှာတော်တော်လေးကျွန်တော်ကြိုက်တဲ့နေရာနေရာပဲနော်ပြီးတော့ဟိုဒီ choreo မျိုးကသူက lyrical လည်းပါတယ်နော်အဲ့တော့အဲ့ lyrical မှာကိုသွားတဲ့ move style က၅ယောက်လုံးကညီနေရင်တော့လုံးဝ perfect ပဲเนาะဒီတဲမှာ free set တမိုက်လည်းပါရအတွက်ကျွန်တော်ဟိုဒီ day ကိုကျွန်တော်ပြောချင်ဟုတ်ဒါပေမဲ့ overall mic တယ်နည်းနည်းလေးအဲ့ရလေးအဲ့အချိုးအကွက်လေးတွေမှာခန္ဓာကိုယ်အယူဆတွေမှာနည်းနည်းလေးပိုညံ့ညောသွားရင်ညီသွားရင် dance ဆိုရရဲ့ winner တော့ဖြစ်သွားနိုင်တယ်ကိုဗန်ရဲ့ comment လေးတွေပြေးပြပါဦးခေဆက်ဆက်ပါเนาะကျွန်တော်တို့ပရိသတ်ကလေးဘွားတွေကဒီအကပညာရှင်တို့ဒီ dancer တွေသူတို့ကသူတို့ရဲ့အရန်ထူးကြတဲ့ဟာဘာလဲဆိုတော့ဘာလို့မှမသိဘူးကတဲ့လူတိုင်း fashion တာမိုက်အကသမားတွေအကုန်လုံး fashion အမြဲတမ်းဦးစားပေးတယ်သူတို့ရဲ့ပုံစံကအမြဲတမ်းသူများနဲ့မတူဘူးသူတို့ကတဲ့အချိန်မှာလောလောလတ်ဖြစ်အောင်အမြဲတမ်းဝေရင်နဲ့မိုက်နေတာဗျာအဲ့တော့ဒီမှာဆိုလဲဒါအကုန်လုံးလည်းမိုက်တယ်ဒီဟာဒီအဖွဲဆိုလို့ရှင်လဲဒါဒါ Justin Bieber ရဲ့ sorry ကမှဖြစ်တယ်ကြည့်အဲ့ sorry error တော့က Justin fashion အတိုင်းသူတို့အဲ့ပုံစံတိုင်းသူတို့တိကျပြင်ဆင်လာတယ်အဲ့ဒါတာမိုက်နောက်ပြီးတော့နောက်ကဟို LED visual ကိုပါဝလုတ်တာလားဟော music drop မှာအဲ့ဟို time lapse ဖြစ်သွားတဲ့ဟာအဲ့ဒါရွေးထားတာဒါမှမိုက်တယ်ဘာလို့ဟိုပွဲတစ်ခုလုပ်ပြီဆိုရှင်အဲ့ဒါအရင်အရေးကြီးတာရောကျွန်တော်နောက်မှာပြနေတဲ့ဟာနဲ့ရှေ့က perform လုပ်နေတဲ့ဟာနဲ့ကကိုက်ဖို့ကဒါအလိုလားဆိုတော့အဲ့ဒီဟာလုတ်ထားတာအရင်မိုက်ပါတယ်အဲ့ slide ဖြစ်သွားတဲ့ဟာရောအကုန်လုံးကကွတ်တိကြိုက်မိုက် Okay ဆိုတော့ Insane Squad ကို voting ပေးခြင်းနဲ့ဆိုလို့ရှိရင်တော့ voting.rataentertainment.com.mm မှာ voting ပေးလို့ရပါတယ်ဗျာနောက်ထပ်ရှင်ပြိုင်မှာတော့ Sonic ဖြစ်ပါတယ် Give it up for Sonic အားလုံးမင်္ဂလာပါ We are Team Sonic ရှင်ပြိုင်မှာတချင်ရတော့ My loneliness Yashi do the chin up. Baby, one more time, hip hop. Congratulations, Sonic! Again, we did have to build your confidence for she about the chin up. Yeah, Jack does already. Hello, ဒါပေမဲ့နည်းနည်းလေးပေါ့လို့ style ညှိရတာက style လေးညှိပြီးတော့အကွက်ထုတ်ရတာကလွယ်လို့ရှင်တခြားဟာတော့အကုန်အဆင်ပြေရဲ့လို့တချင်းကွာဘူဒီကမူးဝင်တယ်ကွာဒီတချင်းအဲ့တော့အဲဘယ်လိုပဲဖြစ်ဖြစ်အဲ့လိုအကောင်ဆုံးလုပ်သွားနိုင်မယ်လို့တော့ယုံကြည်ချက်ရှိတယ်ဒီတချင်ကကျွန်တော်တို့တော့ challenge ဖြစ်တယ်တော်တော်လေးဖြစ်တယ်ကျွန်တော်တို့ဆိုပူဖြစ်တယ်ပူပူပြီးဖြစ်တယ်အများနဲ့မာတောက်ပြီးဒီဘက်ကလာဆိုအခု guest style နဲ့ sexy ဘက်တို့တောက်လျှောက်တွေတွားနေရတော့ကျွန်တော်တို့ challenge တောက်လျှောက်တွေပဲဘလို့ဆိုဆိုကျွန်တော်ကြာလာတဲ့တချင်ကကျွန်တော်လည်းအလက်ဖက်ဆုံးလို့ပဲကျွန်တော်ထင်တယ်ဘာလို့ဆိုရင်ကကျွန်တော်ပြန်တွေးကြည့်ရတခြားတချင်တွေကျွန်တော်တို့ကကြားခဲ့ရင်ဘယ်လိုမျိုးဖြစ်မလဲပေါ့နော်တချို့ဆိုရင်ဟိုဟီးဟော့ပ်တွေဆန်ဆန်တဲ့ဟာတွေရှိလေနော်အဲ့ဒီဟီးဟော့ပ်ဆန်တဲ့တချင်းတွေဆိုရင်ဒီလိုကျွန်တော်မှဆိုရင်မဟုတ်ဒီလိုကိုလင်းထက်တော့ကကြာစထရိတ်ဂျက်စ်တို့ဒန်းဟောလိုပဲကားဟာဆိုရင်ဟီးဟော့နဲ့ဆိုရင်ဂွာမီဒါအမှန်တမ်းပြောဆိုတော့မဆိုးဆိုးဘယ်လိုပြောမလဲကျွန်တော်တို့အလက်ဖက်ဆုံးကိုကျွန်တော်လည်းကြားတယ်လို့ပဲထင်တယ်ပေါ့နော်အဲ့ကြောင့်အဆင်ပြေပါပါတော့ကောင်းဆုံးကျွန်တော်တို့ Team Sonic ကတော့ဒီတစ်ပတ် Idol Week မှာအဖွဲ့သားတွေရမတူညီရဲ့ style တွေကြားရရနေပြီးတော့အကောင်းဆုံးစူးစမ်းထားပါတယ်။ So guys, အားပေးကြပါအောင် My loneliness is killing me. I must confess.
Okay, judges comment ရောက်ရှိလာပါပြီ double t ရဲ့ comment လေးနဲ့ကျွန်တော်တို့စဖွင့်လိုက်အောင်ကြည်ရင်လည်းကျွန်တော်မောလာတယ်ဘာဖြစ်တောင်းလင်းတက်ကအဲအန်ဂျင်ဝါလာအမောဟိုက်ပြီ Okay ဒီ choreo နဲ့ဘယ်လိုကြောင့်ဒီသင်းနဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပါဦးဒီ MV ကအတိုင်းမဲနည်းနည်းလေးအလိုလူငယ်မှုလေးလည်းပေးမယ်ပြီးရင်သင်းနဲ့တချင်တီးထားတဲ့ဟာလေးနဲ့လည်း live အောင်နည်းနည်း jazz funk လေးရဲ့အလို hip hop လေးရဲ့အကုန်လုံးအလိုဟာကြောင်းပွဲမှာအလိုကနေတယ်လို့ပေါ့ပျော်ပျော်လေးကလို့ရတယ် mood လေးပေါ့ Okay အမောလေးနဲ့ဖြေအောင်နော်တခုပဲအကုန်လုံးပေါင်းပြီးတော့ core လောက်တာလားOkay ဟိုဆရာကဘယ်ပိုင်းထွင်တော့အဲ့ဆိုရင်ဟုတ်တယ် DH က hip hop ပိုင်းနောက်ဆုံး ending နားမှာပေါ့နောက်ဆုံးပိုင်းနောက်ဆုံး hip hop ကနားOkay ဟုတ်ပြီဟိုအားလုံးသူ့အပိုင်းနဲ့သူတို့ကောင်းတယ်ဒါပေမဲ့အရှိပိုင်းမှာနည်းနည်းလေးတန်းတော့လေကျွန်တော်ကဟိုနည်းနည်းလေးစိတ်ပူလို့တလားနောက်ပိုင်းကျမှဟို highlight quote တွေမြင်ရတော့ highlight quote တွေဥထားပါဘောလောက်သွားတော့လဲ share ကြီးလောက်သွားတာနော်ဆရာကြီးကနော် okay ကိုလည်းအရန်မိုက်တယ်ဟို power အရန်ပါတယ်အဓိကတော့ဆရာမ expression အရန်ကောင်းတယ်နော်ဆရာမ expression ကတကွင်းလုံးဖန်းစားနေရတယ်အဲ့လိုဖြစ်နေနော် hey အဲ့ဟိုဒါကလည်းဒီဒီဥစ္စာလည်းဒါ talent တစ်ခုပါဒါလို့ယူလို့ရအရာမဟုတ်ပါဘူးဒါသူ့ဘာသူပါလာပြီးသားပါအဲ့တော့ကျွန်တော်လေလည်းအဲ့ဒါကိုကျွန်တော်ပြောပြီးတော့အတင်း live လို့ယူဖို့မပြောမဆိုလို့ပါဘူးနော်အဲ့ဒါလေးကိုလည်းကျွန်တော်ဒီအဓိကပြောချင်တာပါအဲ့ဒါကကိုပါလာတဲ့ကိုရဲ့ gift ပဲအဲ့ဒါနော်ဘယ်သူမှအဲ့ဒါကလို့ယူလို့မရတဲ့အရာတစ်ခုပဲ live လို့ယူလို့မရတဲ့အရာတစ်ခုပဲတချို့အဲ့ဒါအရင်လုံးရင်နှမောင်းတဲ့လူလည်းအများကြီးကျွန်တော်မြင်မှုတယ်နော်အဲ့တော့ဒီလူငယ်တွေကလူငယ် type ပုံစံနဲ့တွားတဲ့အတွက်အရင် fresh ဖြစ်တဲ့မှုကိုကျွန်တော်မျက်လုံး H&M မျက်လုံးနဲ့ပြန်လင်းလာတယ်နော်ပြန်ပြီးတော့ပို့ပြီးတော့ဟိုကျွန်တော်စိတ်တွေမှာပြန်ပြီးကျွန်တော်အသက်ပြန်ငယ်ကျင်သွားတယ်အဲ့လိုအဲ့လောက်ထိကျွန်တော်စိတ်တွေမှာခံစားရတယ်နော် Okay Okay good luck နော်ဟိုရမတ်ဒီအကောင်းဆုံးရပါစေ Grand Final မှာဆက်ပြီးတွေ့ကျင်သေးတယ် No thank you double three ဘာနည်း comment တွေပြောပြပါဦးအာကျွန်တော်ဟို best stage မှာသူတို့တောင်းအောင်ကျွန်တော်အကွက်တစ်ခုတင်ပေးထားရှိရယ်လောက်ပြအဲ့လိုလိုอ่ะဟုတ်တယ်ဟုတ်ကဲ့အဓိကဟိုတချင်းရဆပြီးကျွန်တော်ဟိုဘာဖြစ်လဲဘာပြီးခဲ့တဲ့ရက်ပိုင်းอ่ะပဲကျွန်တော် Britney Spears documentary ကြည့်ထားဆိုတော့ဒါဟိုတချင်းကျွန်တော်နားထဲမှာပြန်ပြီးတော့ဟိုရင်းနှီးနေတဲ့ဟာပြန်ပြီးတော့နားထောင်အောင်ပြီးတော့တစ်ခါကြည့်ရအောင်ဘောနော်အဲ့တော့ဟိုမိုက်တယ်နောက်ဟို blogging ချင်းချင်းရွားပြီးတော့ကားတဲ့ဟာအဲ့ဒါကျွန်တော်တော်တော်ကြိုက်တယ်ဒါပေမဲ့ဟိုကျွန်တော် OCD နည်းနည်းရှိတော့ဗျာနည်းနည်းအသေးရတာခုရှိရယ်နောက်ဆုံးတစ်ခေါက်နားမှာ main ကလေးတစ်ယောက်ကဟိုဘက်မှာရှိရယ်ဒါပေမဲ့โอ้อเลยอ่ะญาติก็တော့ဒီအရှိတ်တစ်ခုမှာဖြစ်နေအမှန်မင်းကလေး2ယောက်ကနောက်မှာယောက်ဒါလေး3ယောက်အရှိတ်မှာဆိုလို့ရှိရင်ညီွားမှာပဲဒါကျွန်တော်ယောဂနဲ့ကျွန်တော်ဗျာအဲ့ဒါတစ်ချက်ပါပဲကျွန်တော်ကောင်းပါတယ်ဗျာဟုတ် Thank you company မခိုင်းသေး comment လေးတွေပေးပြပါဦးမိုက်တယ်ဒီနေ့ဖို့ DH ကိုသဘောရမ်းကြတယ်ဟာလုံးဝတချင်းတွေပါလိုက်ဆိုနေရွာကွာပြောလုံးဝတော့ဟိုတကယ်မိုက်တယ်အရန်ကြိုက်တယ် Good luck ပါပုတ်တဲ့ဆိုရယ် comment လေးနေအောင်ဆုံးပေးပြပါအောင်ကျိုးနေရာလေးတော့ရှိရပါတော့မသက်ဆိုင်မဲ့ထဲထားတဲ့ဟာမျိုးလေးမြင်ရတဲ့ခုရှိရယ်ပြီးလို့ရှိရင်အရင်မလောပါနဲ့တခုခုပြောင်းသွားလို့ရှိရင်မမားစီပါနဲ့တော့နောက်ပိုင်းမှာဒီထက်မားတာမျိုးထပ်မဖြစ်စီပါနဲ့တော့ပြီးလို့ရှိရင်အရင်စိတ်ကိုအရင်မချုပ်ထားပါနဲ့အဲ့လိုမတက်ရက်လိုက်ရခြင်းဒုံးဆိုမှလူကအဲ့လိုမတုံသွားနဲ့နော်ဟိုတက်မှာဘာသူကြည့်နေတည်ရဟောဟမ်ဆောโอเคကောင်းပါလေအားလုံးခြုံကြည့်မိုက်တယ်ဟုတ် Yo Joseph စီအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာကျရှင်နေပြတဲ့ကြီးအားလုံးစာနေကို voting ပေးချင်တယ်ဆိုလို့ရှိရင်တော့ voting.rataentertainment.com.mm မှာ voting ပေးလို့ရပါတယ်ဒီနေ့မှာ voting 3ခါပေးလို့ရတယ်ဆိုပေမဲ့လည်းတစ်ဖွဲ့ကို voting တစ်ခုပဲပေးလို့ရတာဖြစ်ပါတယ်ဆိုတော့နောက်ဆုံး grand final မှာကျန်တဲ့5ဖွဲ့တွေကတစ်ဖွဲ့သာ people choice award ကိုရရှိမှာဖြစ်ပါတယ်အဲ့ဒီဖွဲ့ကတော့မဲအများဆုံးဖွဲ့ကရမှာဖြစ်ပါတယ်ဆိုတော့ကိုကျန်နေတဲ့အဖွဲ့ကိုမဲပေးဖို့မိပါနဲ့နောက်တစ်ချိန်ပြိုင်မဲ့ soul catcher နဲ့ဒူပြန်လာခဲ့ပါမယ်TV နာဘယ်မှမသွားပါနဲ့ Stay tuned အဲ့ဒါအခုကြည့်ရှုနေဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Racha Entertainment Channel ကိုလည်း support လုပ်တဲ့အနေနဲ့ subscribe လုပ်ပေးပါsubscribe လုပ်ပြီးသားဆိုလို့ရှိရင်တော့အခုကြည့်နေဗီဒီယိုလေးကို like လုပ်ပေးပါပြီးတော့ကျွန်တော်တို့ Racha Entertainment ကတင်သမျှဗီဒီယိုတွေအားလုံးကို VIP အနေနဲ့ပထမအဦးဆုံးကြည့်ရှင်တယ်ဆိုလို့ရှိရင်တော့ဒီ notification bell လေးကိုလည်းနှိပ်ပေးပါOkay, so see you guys, enjoy. Yeah, welcome back.
back to Dance of the Year. Aku selection bian twa ma ro Soul Catcher phit par de. Let's go Soul Catcher. အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Soul Catcher ဖြစ်ပါတယ်ခွေလျှို့တဲ့နေရာမှာကြာတော့ထတ်ထတ်သွားတယ်အကွက်တွေက Michael Jackson မှုကြီးပဲဆိုတော့အဲ့လိုမထက်အောင်ကွက်ကိုတတိထားတယ် Soul Catcher I don't weak my ရှင်ပြန်မဲ့တချင်ရတော့တော့ကြည့်ချင်းပဲမဲ့တချင်တော့ Michael Jackson ရဲ့ Beat It ဟာဟာညောင်ရှိပါဒီမှာကျငါးစီးကပ်ကစားမှုရှိတယ်တက်နိုင်တယ်ကျူတာဟုတ်တယ်ဒီဟာမဲ့အားနဲ့ချက်ကတော့ခါကြိုက်သူတို့ကအကြောင်းအရာတစ်ခုကိုအကနဲ့ဆိုင်ရာပြောရမယ်ဆိုဒီကောင်ကပြောရင်ဗီဒီယိုကောင်ဟောဟာဟာဟိုဟိုဟိုလေအခုတော့โอเคเดี๋ยวจะไอ้ตะคู่เนี่ยเปลี่ยนมาเจ้าก็ပြောได้เฉยๆคุณลุงก็หน้าถามเปลี่ยนมาไอ้ตะคู่เนี่ยเราโหลดดีเราพอมาเน้นๆไอ้อ่ะโหลดดีซีลงอตินเนี่ยจ้ะเราซีลงซีลงเนี่ยပြောอ่ะเราคุณลุงอ่ะฉิ่งมีเลยจ้ะไอ้จังเลยเราอคุติที่คุณภพเนี่ยอคุติป่าเนี่ยมองเห็นเราเลยปล่อยอ่ะจ้าไล่ไม่ซีลงเองอ่ะเหรอครับโอเคเดี๋ยวมาไมค์เกจิเซนmove เนี่ยก็ได้อยู่เดียวมันไม่อยู่สรุปว่า Michael Jackson ทะชิ้นของทวินอ่ะหมดแล้ว Michael Jackson ไอ้ culture นี่ป๋าอ่ะมั้ยตัวไอ้ step ดิตัวไอ้ move ดิอกุป๋าอ่ะหมดป่ะเนาะกูทวินจริงๆแล้วทวินไม่เอาสรุปว่าไอ้อะไรเนี่ยขัดแย้งชื่อเนี่ยดูด้าซี้เว้ยล่ะล่ะอะกางต้องจ่อเพชรจ้ะมั้ยซูกัจจาพ่อเลยဖြစ်ပါတယ်ไอ้อะเจ้าหมูเราซูกัจจาพ่อโอ้อาภิจาบาโထမအောင်ဆုံးအနေနဲ့ judges comment မှာ double t ရဲ့ comment လေးတွေကြားချင်ပါတယ်ဆိုရင်တော့
ကျွန်တော်အရင်ကြိုက်တယ်ကျွန်တော်လည်းအရင်အကခဲ့တယ်မိုက်ကေဂျက်ဆင်တကယ် vibe တကယ် move တွေကိုဒီမှာကျွန်တော်မြင်ရတဲ့ကျွန်တော်တက်ရှူရက်သွားတာခဏလေးဝိုးတော်နော်ကျွန်တော်အခုဘာအောင်မြင်လဲဆိုတော့ BL လူတွေပဲလေကျွန်တော်မမြင်တော့ဘူးခင်ဗျားငါ့ကိုပဲကျွန်တော်မြင်နေရဘာနဲ့တွေ့ဆိုတော့ကျွန်တော်ဘယ်သူမှမမြင်တော့ဆိုတော့လူရဲ့ဒီဘောဘက်တစ်ချောင်းကိုကျွန်တော်ကြည့်နေတာကြည့်နေတော့ကျွန်တော်နာနီးတာလေကျွန်တော်ဘေးကလူမမြင်တော့ဘူးအဲ့လိုဖြစ်သွားတာကျွန်တော်နော်โอเคဒီဖွဲမှာဒီဖွဲက final မှာကျွန်တော်ပြန်တွေ့ရမယ့်ဖွဲပဲ good luck oh my god thank you double t thank you okay good thanks for comment baby bye choreo လောက်ထားတာလောက်ထားရတယ်မှာဒါမဲ့တခုရှိရကျွန်တော်မြင်ရတယ်မှာဒီ move ကိုမြင်ရတယ်ဒါမဲ့ဒီ move ထက်နည်းနည်းလေးစမ်းတာလေးဖြစ်တာမျိုးလေးနည်းနည်းလိုချင်တာကွာသိလားလူတိုင်းလိုအပ်ချက်ရှိရင်ငါ့မှာလည်းလိုအပ်ချက်ရှိရင်ငါအခုချင်းငါ့ကိုပြန်လဲငါ့ကို wine ပြောမှာပဲခုငါ့ဆိုအညိုးကြီးနဲ့တော့ပြောကြတော့မှာဒါတော့သိလားပြောမှာပြန်ပွဲပြီးသွားတဲ့ဒီနေ့သိရမှာဒီလောက်ကုန်ပြီးသွားချင်းပြီးသွားငါ့ကိုပြောမှာ wine ပြောတော့မှာဟိုဆိုဘာပြောမပြောတော့အဓိကပါလေချက်ချင်းမြတ်တာပဲအဓိကမဟုတ်ငါပြောချင်တာအဓိကအဲ့အရင်ကစိတ်နဲ့ပဲမင်းတို့ပြောချင်တာအဲ့တော့မကောင်းတာမဟုတ်ကောင်းတယ်ဒါမဲ့ဒီထက်ပို့ပြီးတော့ဖြစ်စေချင်တာဒီထက်ပို့ပြီးတော့ရောက်စေချင်တာကတာပဲဖြစ်ဘာပဲဖြစ်အကွက်တစ်ခုချင်းစီကတေးချာချာလေးကိုလေ့ကျင့်ပြီးတော့တေးချာချာလေးဖြစ်စေချင်တယ်ဒါကဘာလို့လဲဆိုငါကိုယ်တိုင်လည်းမလုံနိုင်လို့ပြောတာရှင်းရှင်းလေးပဲဒါမဲ့တိုက်တဲ့အချိန်မှာဘာလို့လဲဆိုလူကအရင်ဒီလောက်ဆိုငါတို့ရပြီဒီလောက်ဆိုငါတို့ဖြစ်ပြီဆိုပြီးတော့ငါတို့ကလှုပ်ချလိုက်ရောလှုပ်ချလိုက်ချင်မှာတကယ်တော့ဖြစ်တဲ့အချိန်ကျတော့ငါတို့ပြချင်တဲ့ဟာရတချို့ဟာရမရောက်သွားတာမျိုးရှိတတ်တယ်အဲ့တော့ဒါမကောင်းတာမဟုတ်တော့ငါအကောင်းဆုံးပဲအကုန်အကောင်းဆုံးပဲဒါမဲ့ငါ့ကိုပြောတယ်ငါမကောင်းပြောမကောင်းပြောမဟုတ်ငါလူချင်းတာလူငါဖြစ်စင်တာကိုပြောတာနော်အပြန်ကြရရကြိုက်တာလို့ကွာအရင်ကောင်းတယ်ဒါပဲ Thank you ပါဆရာတော်ကဲမခန့်လေးရဲ့ comment တွေကိုလည်းကြားချင်နေပါပြီမိုက်တယ်အဓိကဒီအမားတို့အကောင်လုံးပေါ့နော်ဒီဒိုင်းနေအကောင်လုံးကအဓိကဘာလို့လူချင်းတာလဲဆိုတော့အမားတို့ရဲ့ young generation ကိုအကြီးမှန်တာလုံးဝ international ထိမှန်တာအဲ့တော့အမားတို့မှာ expectation ကအရင်မြင့်တယ်သိလားဒီလူတွေကအကောင်းဆုံးလုပ်နေတာအာ choreo ကြီးလည်းမိုက်တယ်အကုန်မိုက်တယ်ဒီကိုတန်းတော်ပြောချင်တာတော့အမားနားလည်အောင်ထပ်ပြောပြအမားတို့ဒိုင်းရဲ့ expectation ကရှမ်းမြင့်လားတခါလေကြားမှာဆိုလို့တခါလေကြားလို့ရှင်ပို့ပြီးတော့မျော်လင့်မိရဲ့လို့ဘာလို့ပြောရမလားပို့ပြီးမျော်လင့်မိရဲ့လို့ဘာလို့ပြောရမလားအေးအဲ့ဒါ Yes အဲ့ဒါပဲအဲ့ဒါဘာဖြစ်လို့ပို့ပြီးမျော်လင့်လဲဆိုတော့အမားတို့ထပ်မိုက်တဲ့ young generation ကိုလိုချင်တာ Okay အဲ့တော့ Oh my god Okay. Okay. Our special guest. ကိုဗန်နီကောမန့်လေးတွေပေးပါအောင်။အဲ့တော့ကျွန်တော်ပထမဆုံးကောမန့်ပေးရမယ်ထင်ထားတာ။အဲ့ပထမဆုံးကောမန့်ပေးရချင်းငါဘယ်လိုလုပ်တော့မယ်ဆိုပြီးကျွန်တော်စဉ်းစားထားပြီးသား။ဒါပေမဲ့အခုနောက်ဆုံးဖြစ်သွားတယ်။နောက်ဆုံးဖြစ်သွားတယ်ကျွန်တော်လုပ်ရရှိတော့လုပ်ရမှာပဲ။ဟုတ်ပါဘူး။ Oh! Come on.နောက်တစ်ခါတော့မရဘူးโอเคโอเคโอเคကျွန်တော်မစားအောင်မရှိလို့ဒီလားကျွန်တော်မစားအောင်မရှိလို့ရှင်းချယူပါပြီအဲ့မိုက်ချလိုက်ရအောင်မိုက်ချလိုက်ကွာမိုက်ချလိုက်အေးโอเค judges thank you so much okay soul catcher တခေါက်လောက် please give it up for soul catcherကဲအခုကြည့်ရှုနေတဲ့ပရိသတ်ကြီးအားလုံးဆိုးခက်ချိုကို voting ပေးချင်တယ်ဆိုလို့ရှိရင်တော့ voting.rattaentertainment.com.mm မှာ voting ပေးလို့ရနေပါပြီ selection ပြိုင်မှာတော့ please ဖြစ်ပါလေ let's go play woo အားလုံးပဲမင်္ဂလာပါ we are ladies ကဲအရင်ကို challenge ဖြစ်တဲ့ကဲပါဝါကိုမှအစားကနေကဲပါဝါတုံးမှအဆုံးထိပြန်တုံးမှဆိုတော့လေအဲ challenge အရင်ဖြစ်တယ်ပြီးတော့ team mode လည်းများများပြန်သွားရမှာဆိုတော့အရင် challenge ဖြစ်တယ်ညီမတို့ main killing ကဖြစ်တဲ့အတွက် physical နဲ့ဒီ energy အကမှုကတော်တော်လိုနေရဲ့ညီမတို့ခုကြံခဲ့တဲ့အဖွဲ့မှာဆိုရင်ယောက်ျားလေးတွေဘလူးဖြစ်ယောက်ျားလေးအားနဲ့ညီမတို့ရှင်ရတဲ့ခါမှာနည်းနည်းအားနည်းနေပါတော့အဲ့တော့ physical အကောင်လောရမယ့်ဟာရှိတယ်အဲ့လိုမျိုးလိုအပ်ချက်လေးပေါ့အားရတော့ရှိပါတယ် So team Blaze Idol Week မှာရှင်ပြိုင်မဲ့တချင်းရတော့
blaze တို့ the scene ရ run the world ဖြစ်ပါတယ် brush ရရှိပါတယ်ဘာပြောဆိုဒီတချင်းကခန်းနားရခန်းနားသလိုအများကြီးထွင်လို့ရတယ်အများကြီးပို့လို့လို့ရတဲ့အတွက်ဟိုကအရင်မိုက်နေရောမှာကွာဒီတချင်းရဲ့ဒီ original ကိုအဲ့လိုမျိုးတယ်မလားအော်ဒီအာသူတို့ကထားတိတ်တော့မိုက်ပါအဲ့လိုမျိုးအပြောမခံရအောင်တော့လောက်ရမှာပေါ့နော်အဲညီမကတော့ run the world လိုမျိုးအဲ့လို girl hip hop အဲ့လိုမျိုးတွေကတိတ်မကဘူးညီမကရင်အဲ့လိုကြောင်းမွတ်တွေနဲ့ပါတဲ့ hip hop တွေ old school hip hop တွေကတော့များရပေါ့နော်အခါကြောင့်အဲ့ဒီ girl hip hop ကကြောင့်မနမရောက်တမဲ့လဲကချင်တဲ့ထဲပါတယ်အဲ့အတွက်အင်းဂျင်းနဲ့ပါတဲ့ဂျီပွေးမှာတော့အကောင်းဆုံးရှင်ပြန်တောင်းပါမယ်ဒီတစ်ပတ် idol week မှာလဲ please ရဲ့ gay power အပြည့်ကိုဘယ်လိုချပြမလဲဆိုတာကိုစောင့်ကြည့်အားပေးကြပါဦးနော် so who run the world please ပထမအဆုံးအနေနဲ့ George's comment မှာမခိုင်လေးရဲ့ comment လေးတွေပထမအဆုံးပေးပြပါဦး Mini Beyonce လေးတွေလူကောင်လေးရဲ့အသေးအမဲဖြဲရဖြဲရဖြဲရအင်းတချင်ကတော့ energy အရန်သုံးရတဲ့တချင်ဖြစ်နေရယ်ဆိုတော့တချို့နေရာလေးတွေမှာတော့မရောက်တာတွေ့ရယ်ဒါပေမဲ့ choreo မိုက်တယ် over ခြုံကြည့်ရင်တော့မိုက်ပါတယ်ပြီးတော့ defection နေနဲ့ဒီနေ့သွားထားရဲ့ mood တွေနဲ့အရန်ကြိုက်တယ်အမတယောက်တည်းအမြင်နဲ့ပြောရမယ်ဆိုလို့ရှိရင် Blaze ကိုဒီတစ်ပတ်အရန်ကြိုက်တယ်ခလပါ Thank you ပါမခန်လေးကဲ company ရဲ့ comment လေးတွေပေးပြပါဦး main clay အကဆိုတော့ကျွန်တော်ပို့ယူတော့မပြောတတ်တော့ပို့ပြောတတ်တာမဟုတ်လားမပြောတတ်ဘူးပြောတော့ကျွန်တော်လည်းဝင်ကပြလို့လည်းမရအဓိကပြောချင်တာတော့ကျွန်တော်ကြောက်နေတာဘာလို့ဆိုတော့ဒါကြောက်နေဆိုရဲဟာဘာလို့လဲဆိုတော့ Beyonce ကအရန်ပါဝါပြင်းနေမိမကြီးဗျာ JC ရောဘယ်လိုနေလဲမသိကျွန်တော်တော့ကြောက်တယ်အော်သူ့သချင်းကိုကားရဲခါမှာလဲသူ့မူတိုင်းအဲ့လိုမျိုးကြည့်နေတဲ့သူကိုဟာရှိန်နေဆိုရဲမူမျိုး vibe မျိုးပေးနိုင်နေဆိုတာအဲ့ vibe ကိုတော့ကျွန်တော်ကြိုက်ပါတယ်အဲ့ဒါမိုက်ပါတယ်ကျွန်내ကောက်ကတိသူတို့ဆက်ပြောပါလိမ့်မယ် Yes Yes thank you ပါ company thank you ကဲအခုလဲကြာတော့ကိုတန့်ဆိုဖြစ်ပါတယ်ကိုတန့်ဆို comment လေးတွေပေးပြပါဦးโอเคကျွန်တော်ကပြောချင်တာကဗာလဲဆိုတော့အပြစ်ပါပဲအချို့ဟာတွေကရှိရကွာဒ
ီပုံစံလောက်ထားတယ်ဗောနော်ဒီနေရာထဲမှာဒီလိုဝင်နေရမှာဒီလို move ဆိုတော့မဟုတ်ပဲねအဲ့လိုအချိန်ပိုင်းအဟိုအဲ့လိုမျိုးတန်းပြီးတော့လှုပ်ဆရာမလို့ပဲねဒီကိုကနဲ့ကိုအတွက်လည်းကိုရှာပြီးတော့လှုပ်စေခြင်းねဘာလို့လဲဆိုတော့ choreo ဖြစ်တယ်ကိုပိုင် own choreo ဖြစ်တဲ့တောင်ကိုရဲ့ move တွေပျောက်သွားတာမျိုးလည်းမလို့စေခြင်းဘူးကိုစိတ်တိုင်းသွားပါကိုရဲ့ feeling တစ်ခုတိုင်းသွားပါဒါပေမဲ့တေချာတော့ဘာဖြစ်လဲဆိုတော့ဒါ idol ဖြစ်တဲ့သူ့ idol ဆရာတစ်ခုလောက်ပါလိုက်ရင်ရပြီအဲ့တော့ငါတို့ကဒါဖြစ်မှဆိုတဲ့ဟာမျိုးမဟုတ်ဘူးဒီတွေကဘလောက်လာလဲဆိုတော့ကြည်တိလားအားရှိမှလည်းမဟုတ်ဘူးကောက်ကွက်ထွင်တတ်မှလည်းမဟုတ်ဘူးအဲ့တော့ဒီတိုင်းကလည်းဘလောက်သွားလဲဒီတိုင်းကဘလောက်ထွက်လဲပရိသတ်ဘလို့ပြလိုက်သူများတချင်းကအရင် focus ကအာ force ကအရင်အားနဲ့ပြင်းနေဆိုပေမဲ့ကိုယ့်ဘက်ကနေပေးလိုက်တဲ့ဟာတတိလေးပဲဒါပေမဲ့ရင်နဲ့ရောက်သွားအဲ့တတိလေးလည်းဖြစ်သားနိုင်တယ်အဲ့တော့အများကြီးအကြည့်လို့ဆရာမလို့ဒါပေမဲ့တခုရှိရတော့ကိုပေးလိုက်တဲ့ဟာသူများရဖို့အရေးကြီးတယ်ငမင်းငဆကြီးနော်ဝုံဝုံဝုံနှုံးနေဆရာမလို့အဲ့ဒါလေးတခုမြင်တယ်ကျွန်တော်အကုန်လုံးခြုံချင်း choreo ထွင်တာကောင်းတယ်ဒါပါပဲ Thank you ပါကိုတန်းစောကဲ double tier comment တွေအရင်ကိုကြားချင်းနေပါပြီ choreo တွားတာအရင် powerful နဲ့အရင်သူ့ရဲ့ style ကကြီးရယ်ဒီလားအဲ့ထဲမှာတိတ်မလိုက်နိုင်တဲ့ကမဟုတ်ဘူးဘာလို့ပြောလဲတိတ်မရောက်နေဘူးအဲ့ထဲမှာတိတ်မရောက်နေရတယ်တော့တွေ့ရတယ်နောက်ပြီးတော့ဟိုကဟိုရေဘူးကပြန်ပြန် step တွေကိုအရင်သုံးတယ်ကွာသုံးတဲ့အချိန်မှာကိုကအဲ့သုံးတဲ့ဥစ္စာကိုထောက်ပါတော့ကိုချက်တဲ့ဟင်းကိုကိုကောင်းကောင်းပြန်စားနိုင်မှုတော့ကိုဘက်ကတော့ပြင်ဆင်ရမယ်ကွာတိလားနော်ဟိုကိုချက်တဲ့ဟင်းကိုတော့မစားနိုင်သူများစားနိုင်မှာမဟုတ်ဘူးနော်အဲ့အဲ့အရာလေးတခုပဲပြောချင်တယ်ဒို့ပေမဲ့ဒါဝိပန်အောင်ပြောတာကောင်းတာလာပြီနော်ဖန်းစားနိုင်တဲ့အရင်အစိတ်ပြင်းတဲ့မျိုးလုံးမျိုးကြီးမြင်ရတယ်ကွာ good luck အားလုံးဝေးကဲ justice အားလုံးကျေးဇူးအများကြီးတင်ပါတယ် okay ဆိုတော့ကြည့်ရှုနေတဲ့ပရိသတ်ကြီးအားလုံးပဲ blaze go voting page နဲ့ဆိုလို့ရှိရင်တော့ voting.rataentertainment.com.mm voting ပေးလို့ရပါတယ်နောက်ထပ်ရှင်ပြိုင်မှာတော့ Team Hyper မင်္ဂလာပါ We are Team Hyper ဒီကားတော့ Hip Hop နော် Hip Hop ကိုအဓိကဦးစားပေးရပါဘူးခက်ခဲဆိုရင်တော့ကျွန်တော်တို့9ယောက်လုံးမှာ3ယောက်လောက်ကအုတ်ထုတ်စောင်းခြင်းမရှိတော့ဟိုအုတ်ထုတ်တင်နဲ့ကားတယ်ခါနည်းနည်းရောခက်ခဲလေးရောဖြစ်တယ်ဟုတ် Team Hyper အတွက်ရှင်ပြန်ရမယ့်တခြင်းရတော့ How's it going? Yeah, going good. My girl ain't gonna fight for you but then I got just what you need. Brand new Chris Brown T-Pain. You heard it here first. Happy Boy Radio. We love you. She want that ဆိုတော့အခု team hyper ရရှိသွားတဲ့ချင်းကတော့ kiss kiss ဖြစ်ပါတယ်အုတ်ထုံးနဲ့ကပါဘယ်နည်းနည်း excited လည်းဖြစ်တယ်ပါဘာခက်ခဲကတော့ကျွန်တော်က full of ဘိုင်းအားနဲ့ပေါ့နော်6ဘိုင်းနေဆိုတိတ်ပြောမလိုက်နိုင်ဘူးဒီဘောက hip hop ဆိုတော့6ဘိုင်းတော်တော်များများပါတယ်တို့ရင်ကအေးဒီအကွက်ကြီးရေလုံးတဲ့အချိန်မှာတခုခုဖြစ်မှာနည်းစိုးရိမ်နေစိတ်ထဲမှာပေါ့နည်းနည်းခုနေတာဒီခေါ်ဖို့ကြီးခံရမယ်လို့ထင်တယ်ဒီဝိမာကျွန်တော်ဖွဲ့ရလဲကျွန်တော်ဒီနေရာလေးလှုပ်ဆိုပြီးတောင်းချပြလိုက်တဲ့အချိန်မှာကျွန်တော်အဲ့တောင်းအကောင်းဆုံးခြေပုံလုပ်မယ်ဆိုပြီးတော့စဉ်းစားရပါကျွန်တော်တင်ပါဒီဘက်မှာအရင်ဘက်တွေနဲ့မတူဘဲနဲ့ဘယ်လိုဟိုက်မလဲဆိုတော့ show လိုက်ပါ How's it going? Yeah, going good. My girl ain't gonna fight for you but then Woo! I got just what you need. Brand new Chris Brown T-Pain. You heard it here first. Happy Boy Radio. We love you. Woo! Hey!
Woo! Sampai bala. Okay, judges comment chain yo si la ba bi. Okay, so pertama aku ni ne, ko tan so si comment le cha chin ba le bya. Di choreo de bou lou ma, minu be bai jai le. Chao ngao lo. Kong kong chu sa la twa. Thu long jai ba le. Da ma ngao kong long ma jai. ပြောချင်တာဗာလဲဆိုကွာကြိုက်တဲ့ပိုက်ရရှိရဲအဲဒါပေမဲ့တချို့ကကြာအကုန်ကောင်းတယ်ဒါပေမဲ့တိုးတော့စဉ်းစားလိုက်တဲ့အိုင်ဒီယာလေးတစ်ခုပဲမျက်စိနဲ့မြင်လိုက်โอเคဘလို့ပဲစဉ်းစားစဉ်းစားဘယ်ရပဲဘလို့ပဲဖြစ်ဖြစ်ပေါ့နော်အခုပြောရနေတော့ငါအမြင်နဲ့ကြိုက်ရဆိုတော့ဆောနာ6000လောက်လောက်သွားတဲ့ဟာလက်နဲ့လောက်လိုက်တယ်โอเค good ကောင်းတယ်အဲ့တော့မိုက်တယ်ဒါပေမဲ့တခုရှိရခိုးယူတခုလောက်လို့ရှိရင်ကသူ့ရဲ့ဒီ case ဆိုရဲဟာမှာပါတဲ့ခိုးယူအပိုက်လေးရှိရဲအဲ့အပိုက်ကိုငါတို့မျက်စိတွေဝင်သွားစေစေနေပြီးတော့ဒါမှမဝင်ဘူးဆိုရင်တော့မှကိုထွင်တဲ့ဟာတကုတ်ကိုပြန်ပြီးကြံခဲ့တာမျိုးအဲ့လိုကြံခဲ့စေခြင်းနဲ့အခုတော့ကြည့်နေတာပြန်ပြီးဖြစ်တဲ့ကြောင့်အကုန်လုံးတောက်လျှောက်ဖြုတ်တယ်ဒါပေမဲ့အဲ့မှာတကုတ်တကုတ်ကြံခဲ့စေခြင်းနဲ့အဲ့ကောက်ွက်ကြီးတကုတ်အနေနဲ့ main ဆိုတဲ့ဟာမျိုးပေါ့နော်အဲ့အမျိုးကြံခဲ့စေခြင်းနဲ့အဲ့တကုတ်ပဲကြံတာအကုန်ကောင်းငါကြိုက်တယ်ဟာ Thank you ပါကိုတန်းစောကဲ double tier comment လေးတွေပေးပြပါဦးရှင်မင်းကဘလို့ fee စီပါရောက်ပါအိုးပါဘယ်မင်းမလို့โอเคအကုန်လုံးဘယ်လိုပြောအောင်သူ့ဘိုင်းနဲ့သူ့တူတာဝန်နဲ့သူ့သူ့နေရာနဲ့သူ့ကွတ်တိအကုန်လုံးကတော့ပြင်းသွားတာပဲပြောရမယ်ဆိုရင်တော့မှတိုင်ပွဲတစ်ချောက်လုံးမှာဒီနေ့ကိုအကြိုက်စွန်းတော့သွားကြတာဒါမှလည်းသူတို့တနာပါတယ်ဘာလို့ကရတာဘာလို့ဒီမြင်နေကြအဟာတွေကလေပေါ့နှခမ်းနေမှာလေဟဲ့လားအဖြစ်တယ်လုတ်ပါအောင်လုတ်ပါအောင်အိလီယာလုတ်ပါအောင်တစ်ခါတော့ပြောပါအောင်နှခမ်းနေမလေးများရဲ့အသေးဆွဲအဲဟုတ်ပြီဟဲ့ Okay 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 နှခမ်းနေမလေးအသေးဆွဲစင်လို့ရှိရင်မင်းတို့အဲ့လိုက်မကျင့်နဲ့ငါးစီမလာတင်ငါတင်ပေးမယ်နော်ဟဲ့ဒီကလိုက်တာဟာအဲ့ဒါလေးအဲ့လိုဟိုစော်ကြီးကွက်တွေပဲကနေရမင်းတို့အဲ့ဒါလေးပဲကြာပြီးတော့အဲ့လိုပုံစံနဲ့ကနေရအောင်မမျက်လုံးမရိုးလာလေဒီနေ့ကလုံးဝကျန်းတာOkay, thank you, Double T. Okay, our special guest, go find your comment, lady, baby, bye. ကဲမိုက်အဲဆိုနေနဲ့မခိုင်လေးရဲ့ comment လေးလည်းပြောပြပါဦးနော်ပြောတော့လားဝိုင်းနေဝူးဝေးလေးပြင်မလားဝိုင်းနေဝင်အောင်ပြင်နေအမှားတရားဟုတ်ဒီနေ့က team hyper ရောပြိုင်မိုးဝင်နေအကုန်လုံးရောပြောချင်တာဒီ special guest ထိုင်နေရောဒီ live ပရိသတ်တွေရောအကုန်လုံးဟိုအမိုက်စာဟိုအပေါက်တိုင်းအပေါက်တိုင်းမှာအမိုက်စာတင်ဆက်ပေးသွားရတဲ့တကယ်ကျေးဇူးတင်ပါတယ် hyper လေfinal မှာဒီထက်ပို high နိုင်ပါစေလို့ဆုတောင်းပေးပါတယ် Come on Wow thank you ပါမခိုင်လေး Thank you to all of our judges Okay နော်အခု hyper ကိုကြည့်ရှုနေပိတ်သက်ကြီးက voting page နဲ့ဆိုလို့ရှိရင် voting.rata entertainment.com.mm မှာ voting ပေးလို့ရပါတယ်ဒီနေ့မှာ voting 3ခေါက်တိတိပေးလို့ရတယ်ဒါပေမဲ့တစ်ဖွဲ့ကိုတစ်ခေါက်ပဲပေးလို့ရဖြစ်ပါတယ်။နောက်ဆုံးကျန်တဲ့ Grand Final မှာကျန်တဲ့အဖွဲ၅ဖွဲတွေက voting အများဆုံးတစ်ဖွဲကသာ People Choice Award ကိုရရှိမှာဖြစ်တဲ့အတွက်ကိုကြိုက်နေတဲ့အဖွဲကို voting ပေးဖို့မမေ့ပါနဲ့။ခဏနေကျွန်တော်တို့ရဲ့ Result Part နဲ့အတူပြန်လာခဲ့ပါမယ်ဗျာ။ So stay tuned. Woo! အဲ့ဒါအခုကြည့်ရှုနေတဲ့ video လေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Racha Entertainment Channel ကိုလည်း support လုပ်တဲ့အနေနဲ့ subscribe လုပ်ပေးပါsubscribe လုပ်ပြီးသားဆိုလို့ရှိရင်တော့အခုကြည့်နေဗီဒီယိုလေးကို like လုပ်ပေးပါပြီးတော့ကျွန်တော်တို့ Racha Entertainment ကတင်သမျှဗီဒီယိုတွေအားလုံးကို VIP အနေနဲ့ပထမအဦးဆုံးကြည့်ရှင်တယ်ဆိုလို့ရှိရင်တော့ဒီ notification bell လေးကိုလည်းနှိပ်ပေးပါ Okay ဆိုတော့ see you guys enjoy Hello ဆိုတော့ Dance of the Year Idol Week Result Park ကနေပြန်လည်ကြိုဆိုလိုက်ပါတယ်โอเคအခုကတော့
ဒီနေ့အတွက်ရှင်းခုံရအောင်အချိန်တစ်ခုကိုရောက်ရှိလာပါပြီ။ဆိုတော့ပြိုင်ပွဲဝင်ခုနှစ်ဖွဲ့လုံးကလည်းရှင်းပြိုင်လို့ပြီးသွားပြီ။အဲ့ဒီပြိုင်ပွဲဝင်ခုနှစ်ဖွဲ့တွေကမှ၅ဖွဲ့ကတော့နောက်တစ်ဆင့်ကိုတက်လန်းသွားနိုင်ပြီးကျန်ခဲ့တဲ့၂ဖွဲ့ကတော့စင်မကောင်းစွာနဲ့နှုတ်ဆက်အိမ်ပြန်ရမှာဖြစ်ပါတယ်။ကျွန်တော်နာမည်ခေါ်တဲ့အဖွဲ့စင်ဘောတက်လာပေးပါ။ပထမအဦးဆုံးအနေနဲ့ဆိုးကက်ချ်ဖြစ်ပါတယ်။Soul Catcher ကတော့နောက်တစ်စင်ကိုလွတ်လွတ်ကဲကဲနဲ့တက်လန်းသွားနိုင်ခဲ့ပါတယ် Soul Catcher ကတော့အမှတ်ပေါင်း164မှတ်နဲ့နောက်တစ်စင်ကိုတက်လန်းသွားနိုင်ခဲ့ပါတယ်အမှတ်အများဆုံးဖြစ်ပါတယ်အမှတ်အများဆုံးဖြစ်ပါတယ် Soul Catcher ကတော့ Congratulations ဒီတစ်ခါကတော့ကျွန်တော်တို့ကိုကကျင်တာကတ်လိုက်ရတယ်အဲကျွန်တော်ဝီလန်ဆိုတော့ကျွန်တော်တို့ဒီပေးခဲ့တဲ့ဟာတော့ကျွန်တော်တို့ဒီလောက်အထိအကောင်းဆုံးပေါ့နော်အကောင်းဆုံးပဲတွေးပြီးတော့ကျွန်တော်တို့ဖျက်ချော်ခဲ့တယ်ဒီတစ်ခါကကျွန်တော်တို့ပို challenge ဖြစ်တယ်ဘာလို့လဲဆိုတော့မင်းတို့မင်းတို့ကတ်ကျင်တာကတ်ဒါမင်းတို့အကောင်းဆုံးလုပ်နေပါရဲ့မင်းတို့အကောင်ကမင်းတို့မပိုင်ရင်မင်းတို့တို့ဖျက်ချင်တာအဲ့အကောင်းဆုံးသွားမယ်ကျွန်တော်ဖွဲ့ကျွန်တော်တကယ် pattern နဲ့ကျွန်တော်ပြောရဲကျွန်တော်ဖွဲ့ကျွန်တော်ယူကျွန်တော်တယောက်တည်းထပ်ပို့ရုံနဲ့အဲ့တော့ကျွန်တော်အကောင်းဆုံးလုပ်မယ်။ကဲနောက်တစ်ဖွဲ့ကိုကျွန်တော်ထပ်ခေါ်ပြမယ်နော်။စင်မော်တက်လာမယ်နောက်တစ်ဖွဲ့ကတော့ Blaze ဖြစ်ပါတယ်။ Woo! Okay, give it up for Blaze. Blaze ကတော့ဘော်ဒါမှာစောင့်ဆိုင်နေမှာဖြစ်ပါတယ်ကဲကျွန်တော်နောက်တစ်ဖွဲ့ထပ်ပြီးတော့ခေါ်ပြပါမယ်စင်မော်တက်လာရမယ်နောက်တစ်ဖွဲ့ကတော့ Team Hyper Let's go Team Hyper ကတော့နောက်တစ်ဆင့်ကိုလွတ်လွတ်ကဲကဲနဲ့တက်မြောက်နိုင်ခဲ့ပါတယ်ကဲ Hyper ကတော့အမှတ်ပေါင်း162မှတ်နဲ့နောက်တစ်ဆင့်ကိုတက်လန်းသွားနေတာဖြစ်ပါတယ်ဟူးမင်းကျွန်တော်အမှန်တိုင်းပြောရင်တော့ဒီနေ့အရန်ပြောနေပါတယ်ကျွန်တော်ဒီအဓိကကျွန်တော်5ရောက်လုံးမှာတွေးတာတွေ့ရအဲ့လိုမျိုးဝင်းသားရချင်တာပြဒီပြိုင်ပွဲကိုလာရတဲ့အကြောင်းကြီးဝင်းသားရချင်တာဒါပေမဲ့ဝင်းသားမရခဲ့ရင်တော့ final တော့တက်မယ်ကွာဘာလို့လဲဆိုတော့ကျွန်တော်အိမ်မပြန်ချင်ဘူးအဲ့ဒါဆိုတခြားသူတွေကတော့လည်းအမှန်တိုင်းပြောကျွန်တော်မကြည့်ချင်ဘူးအဲ့ဒါဆိုတော့ကျွန်တော်ကိုယ်တိုင်ပဲ SM မှာရချင်တယ်အဲ့တော့ကျွန်တော်ဒီ final ကိုရောက်သွားတော့ကျွန်တော်အရန်ကြင်နေနေပြီဒါပေမဲ့ကျွန်တော်ဝင်းသားရအောင်ကြိုးစားတော့မှာပါနောက်တစ်ဖွဲ့စင်မော်တက်လာမှာတော့ in 6 squad ဖြစ်ပါတယ် Woo!In 6 squad ကတော့ဖိုင်နယ်ကိုလွတ်လွတ်ကဲကဲနဲ့တက်ရောက်နေခဲ့ပါပြီ In 6 squad ပါတော့အမှတ်ပေါင်း190နဲ့နောက်တစ်စက်တက်နိုင်ခဲ့တာဖြစ်ပါတယ်အမှတ်ပေါင်း190ဖြစ်ပါတယ်တကယ်မတင်တာဘူးဖြောမဖြောပြီးกินနေရကျွန်တော်ကတော့တက်လောက်ကြီးမမှန်ထားဘူးဗောလေတိလာအောက်ဆိုအရင်ကျန်တဲ့အဖွဲတွေပဲဆိုတော့အဲဒါပေမဲ့အကောင်းဆုံးတော့လုပ်မယ်အကောင်းဆုံးအကုန်လုံးလုပ်ကြမယ်ပေါ့နော်အဲပါအကောင်းဆုံးလုပ်ကြမယ်ဆိုပြီးတော့ဖြောပြီးပြီးရဲ့အချိန်မှာဆရာတန်းတော်ဟိုကချလိုက်တယ်ပေါ့နော်အဲ့အချိန်မှာတော်တော်လေးအားရသွားတယ်ပေါ့နော်စကော့ကိုကောမန့်နေလည်းကောင်းကောင်းရတော့ကျွန်တော်တို့ကျင်းနေပါတယ် Grand Final တွေတက်ရတာတကယ်အများကြီးများပျော်ပါတယ်ဆင်မခေါ်ပေးမယ်နောက်တစ်ဖွဲ့ကတော့Straight A ဖြစ်ပါတယ် Straight A ကတော့ဘော့တမ်မှာစောင့်ဆိုင်နေရမှာဖြစ်ပါတယ်ပါတယ်ပါတယ်နောက်တစ်ဖွဲ့ကတော့Sonic ဖြစ်ပါတယ် Okay, let's go. Sonic ကတော့
bottom မှာစောင့်ဆိုင်နေမှာဖြစ်ပါတယ်နောက်ဆုံးတစ်ဖွဲ့ကတော့ Freaker Crew ပဲဖြစ်ပါတယ် Freaker Crew ကတော့ဖိုင်နယ်ကိုတက်ရောက်သွားနိုင်ခဲ့ပါပြီ။ Speaker ကတော့အမှတ်ပေါင်း190နဲ့နောက်တစ်ဆင့်ကိုတက်လန်းသွားနိုင်တာဖြစ်ပါတယ်။Grand Final ရောက်သွားတဲ့ခံစားချက်ကဒီကျွန်တော်တို့မပြိုင်ရင်ငင်ရတာပေါ့နော်။စင်ပေါ်တက်မယ်ဆိုကြတဲ့အားလုံးတိုင်ပင်ထားရဲ။အကောင်းဆုံးလုပ်မယ်။ Channel Result ကောင်းသည်ဆိုဒီဘာမှမတွင်းနဲ့ဆိုပြီးတော့အဲ့လိုမျိုးတက်မှတ်ထားခဲ့ကြပါနော်။ဒါပေမဲ့ကျွန်တော်တစ္ဆာဖောက်လိုက်တာ။ဘာလို့လဲဆိုတော့ကျွန်တော်ယုံကြည်ချက်တစ်ခုရှိရဲ။ Loss of Attraction ဆိုတာကျွန်တော်ယုံတယ်။ဘာလို့လဲဆိုတော့ငါ pass မယ်လို့ယုံနိုင်ရင်တကယ် pass မယ်။အဲ့ဒီအတွေ့အကြုံရှိရအဲ့တော့သူတို့တစ္ဆာပေါ်မှာကျွန်တော်တယောက်တည်း pass မယ်လို့တွေးတာ sorry ပါဆိုတော့အခု bottom ထိုင်နေတဲ့ဂျန်ရှိနေတဲ့အဖွဲ၃ဖွဲကအရှိကိုတက်လာပေးပါအားလုံးလည်းဆေးလို့ရှာနေကြပြီထင်ပါတယ်နော် okay ဆိုတော့အခုဂျန်ရှိနေတာအဖွဲ၃ဖွဲဂျန်ရှိနေပါတယ်အဲ့ဒီအဖွဲ၃ဖွဲကမှ grand final ကိုနောက်တစ်ဖွဲပဲတက်နိုင်မှာဖြစ်ပါတယ်ဂျန်တဲ့နှစ်ဖွဲကတော့စင်မကောင်းစွာနဲ့နှုတ်ဆက်ပြီးအိမ်ပြန်မှာဖြစ်ပါတယ်ဗျာ final ကိုတက်ရောက်သွားနိုင်တဲ့နောက်ဆုံးအဖွဲ့ကိုတော့ကျွန်တော်ညင်ညာပေးမှာမဟုတ်ပါဘူး Judges တွေကိုယ်တိုင်ရွေးချယ်မှာဖြစ်ပါတယ်ဆိုတော့ဒိုင်၄ယောက်ကတက်ရောက်ချင်းစီကိုယ်ကြိုက်နေတတ်တဲ့အဖွဲ့တစ်ဖွဲ့ကိုတစ်ဖွဲ့ကိုပဲရွေးချယ်နိုင်မှာဖြစ်ပါတယ်အကယ်၍ Judges တွေရဲ့ရွေးချယ်မှုကထိုင်ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ဒီအဖွဲ့၃ဖွဲ့တဲကအမတ်အများဆုံးအဖွဲ့ကသာ grand final ကိုတက်ရောက်သွားနိုင်မှာဖြစ်ပါတယ်ဆိုတော့ judges are you ready ပြိုင်ပွဲဝင်တွေက are you ready ကဲကြည့်ရှုနေတဲ့ပရိသတ်ကြီးအားလုံးလည်းစိတ်လှုပ်ရှားနေကြပြီထင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းယဉ်နေရန်တုံနေပါပြီစိတ်လှုပ်ရှားနေပါပြီပထမဦးဆုံးအနေနဲ့ရွေးချယ်ရမှာတော့ our special guest artist ဖြစ်တဲ့ကိုဘန်ဒီဖြစ်ပါတယ် come on တကယ်ကြီးရကျွန်တော်လည်းမပြောတာပဲနဲ့ဟော surprise အခုလောလောဆယ်အာကိုပန်ဒီမရွေးချယ်ခင်မှာကြံရှိနေတဲ့ပြိုင်ပွဲဝင်တွေအားလုံးကိုအကြံပေးစကားလေးပြောပေးပါအောင်ဗျ Okay ရွေးရမြွေးရထားပါတော့ခုနကကျွန်တော်ပထမဆုံးပြောခဲ့လို့ပဲဟိုအဓိကကိုလှုပ်ချင်တာကိုလှုပ်ပြလိုက်ရဖို့အရေးကြီးတယ်ကျွန်တော်ဆိုချင်တယ်ကျွန်တော်ငယ်တော့အကြောင်းမှာကျွန်တော်ဟိုဟာတော့ပေါ့9ရန်တော့ပေါ့ဆိုကာ ID ပြိုင်မှုအတွက်လူတွေခေါ်ကြတယ်ဗျာကျွန်တော်ကတချင်းဆိုချင်တာဒါပေမဲ့ကျွန်တော်တချင်းဆိုရဲမှာမရွေးခံရအောင်ကျွန်တော်ကစိုင်းတီးရအဲ့တော့ကျွန်တော်အဲ့တော့တချင်းမဆိုခဲ့ရဘူးတချင်းဆိုချင်တာမဆိုခဲ့ရဘူးနော်အဲ့တော့အခုကျွန်တော်ဖြစ်ချင်တာကကျွန်တော်တချင်းဆိုချင်တယ်ကျွန်တော်ငယ်ငယ်လေးကကျွန်တော်တချင်းဆိုချင်တယ်အဲ့တော့ကျွန်တော်တချင်းဆိုချင်တာကိုကျွန်တော်တောက်လျှောက်လုပ်လာရတယ်ကျွန်တော်ဖြစ်ချင်တဲ့ဟာကိုပဲကျွန်တော်ရအောင်လုပ်တယ်ဘသူဘာပြောပြောဘသူဘာဖြစ်ဖြစ်ဘသူကဘလို့ပဲဖြစ်နိုင်ပါတယ်မဖြစ်နိုင်ပါဘူးဘလို့ပြောပြောသူတို့မဖြစ်နိုင်ဘူးထင်တာသူတို့ကိစ္စကျွန်တော်လှုပ်ထင်တာကျွန်တော်ကိစ္စကျွန်တော်လှုပ်ရမှာကျွန်တော်ကိစ္စအဲ့တော့ကျွန်တော်ရဲ့အဲ့လိုပဲလုပ်ရအဲ့တော့ဒီပွဲမှာဟို eliminate ဖြစ်သွားရပဲဖြစ်ဖြစ်ဟိုနောက်တစ်ဆင့်တက်သွားရပဲဖြစ်ဖြစ်အဓိကပထမဆုရသည်ဖြစ်စေပထမဆုမရသည်ဖြစ်စေကိုလှုပ်ချင်တာကဆက်လှုပ်နေဖို့ကိုဒါကိုတကယ်ချစ်မြတ်နိုးရယ်တကယ်လှုပ်ချင်နေဆိုရှင်ဆက်လှုပ်နေဖို့ပဲလိုပါတယ်အဲ့တော့အဲ့ဒါကျွန်တော်အားပေးချင်တာတော့အဲ့ဒါပါပဲဟုတ်ကျေးဇူးများတင်ပါတယ်ကိုပန်နီအခုတော့ကိုပန်နီ are you ready Sonic Team Sonic ကတမဲရသွားပါပြီ Congratulations ပါ Team Sonic လောလောဆယ်တော့ Team Sonic ကမဲတမဲရရှိသွားပါပြီဒုတိယရွေးချယ်ပေးရမှာတော့ Double T ဖြစ်ပါတယ်အခုလောလောဆယ် Double T မရွေးချယ်ခင်မှာကြံရှိနေတဲ့ပြိုင်ပွဲဝင်တွေအားလုံးကိုအကြံပေးစကားလေးပြောပေးပါဦးအဲဒီဖွဲ့ရကျွန်တော်ကြိုက်တဲ့ဖွဲ့တွေဘယ်လိုဖြစ်နေအောင်ဘယ်လိုပြောအောင်လဲမတည့်ကျွန်တော်ပြောချင်တာကွာအားပေးစကားဆိုတော့ကျွန်တော်ခံယူထားတဲ့အရာပေါ့နော်2018တုန်းကကျွန်တော်ပြိုင်ပွဲတစ်ခုဝင်ပြိုင်တယ်ကျွန်တော် final မှာအမှတ်ဟိုလိုပြောအောင်သူတတ်မှတ်ထားတဲ့ second ထက် minute များနေတယ်ကျွန်တော်ချပြချင်တဲ့အမှုပညာကအဲစုရေတိုက်တိုက်ထက်ကြီးနေတယ်ကြီးနေတော့ကျွန်တော်စုမီတော့ဘူးကျွန်တော်ဒီတိုင်းပဲကမယ်ဖြောပေးမယ်ကျွန်တော်အမှတ်မပေးနိုင်ကျွန်တော်ပြောခဲ့တယ်ဒါမခံနိုင်သေးရဲ့ဟိုကျွန်တော်ရွေးချယ်တာကတော့
ကျွန်တော်ရဲ့အမှုပညာမှာထိုက်တဲ့တွေဂုံဘုတ်တွေမရှိဘူးကျွန်တော်ရဲ့အမှုပညာဆစ်ဆက်ဖို့ကျွန်တော်ဖန်တီးပြီးချပြခဲ့တာအဲ့တော့ဒီကကျွန်တော်ချစ်တဲ့ညီကိုမောင်နှမရဲ့အကုန်လုံးကိုယ့်ရဲ့အမှုပညာကိုဒီထဲမှာအယောင်ဆိုးပြီးတော့ချခဲ့တာမဟုတ်ဘဲနဲ့တကယ်အစ်မန်ချပြခဲ့ဆိုတော့ကျွန်တော်ယုံကြည်တယ်နော်အဲ့တော့သူရိုက်တိုက်တယ်ဆိုတော့ကတက္ကနထားပါဟုတ်ပါတယ်ဒို့ပေမဲ့ကိုယ့်အကောင့်မှာထားတဲ့ချစ်တဲ့စိတ်တစ်ခုတည်းကိုကိုတန်မိုးထားပါဟိုအကောင်းဆုံးလုတ်ပြီးတော့တကယ်အကောင်းဆုံးတင်ဆက်သွားတဲ့တကယ်ဟိုအပတ်စဉ်တိုင်းမှာအကောင်းဆုံးလုတ်ခဲ့တဲ့အဖွဲ့ကြီးကျွန်တော်ဒီနေ့အကုန် respect ပေးရယ်နော်ခုချိန်မှာကျွန်တော်ဖြစ်မနေတဖွဲ့ကိုယူရမယ်ဆိုရင် Double T Are you ready?ကျွန်တော်နှစ်ဖွဲ့ sorry ပါကျွန်တော် place ကိုပြေးမှာ please give it up for blaze ကဲဒါဆိုရင် sonic ကတမဲ blaze ကတမဲရရှိနေပါပြီ okay တတိယမြောက်ရွေးချယ်ပေးရမှာတော့ကိုတန့်စော်ဖြစ်ပါတယ်ကဲကိုတန့်စော်ကျွန်တော်တို့မရွေးချယ်ခင်မှာပြန်မဝင်နေအားလုံးကိုအကြံပေးအားပေးစကားလေးပြောပြပါအောင် please ကျွန်တော် dancer တွေကိုမပြောချင်တော့ပါဘာလို့လဲဆိုတော့အကုန်လုံးအားပေးစကားလေးသိနေပြီကိုလို့ချင်တာကိုလို့ဖို့အတွက်ပဲပြောမယ်ကျွန်တော်ပြိတ္တတွေကိုပြောမယ်ကြိုက်တဲ့လူကိုအားပေးပါအဲ့အားပေးမှုကိုစစ်မှန်ပါစေအားပေးမှုကိုစစ်မှန်ဖို့တက်လဲကိုအားပေးနေတဲ့အရာဘာလဲဆိုတော့ကောင်းကောင်းလေးနားလည်ပြီးတော့ဒီပေါ်လေးမှာမေတ္တာရောကရုဏာရောကိုတကယ်နှစ်သက်တဲ့ဒီအရာတစ်ခုရောကိုကိုယ်တိုင်လေးနည်းနည်းပါးပါးလေးသိစေခြင်းပြီးတော့စစ်မှန်တဲ့အရာတွေအားပေးစေခြင်းပါတယ်ဒါကတော့ကျွန်တော်ပြောချင်တာအဲ့ဒါပါပဲကျွန်တော်မှလည်းလိုအပ်တာကျွန်တော်တို့အတွက်ပြိတ္တရှိပါတယ်အဲ့တော့ကျွန်တော်လည်းပြိတ္တတွေလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကဒီစင်ပေါ်မှာကပ်ဖို့အတွက်လှုပ်ဖို့အတွက်ပေါ့နော်ပြိတ္တမရှိဘူးဆိုရင်ကျွန်တော်မှလည်းအားမရှိပါဘူးအဲ့တော့ကျွန်တော်ဒန်ဆာတွေဆိုတော့လွယ်လွယ်ကူကူဖြစ်လာတဲ့လူတွေမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့လွယ်လွယ်ကူကူမထင်ပါနဲ့ရှော့မတွက်ပါနဲ့အဲ့ဒါကိုပြောချင်ပါတယ်တကယ်လို့ဒီပွဲမှာကျွန်တော်ရွေးတဲ့ဟာကလည်းကျွန်တော်ကြိုက်တာပဲကျွန်တော်ယူမယ်အဲ့ဒါပါပဲ Okay Thank you so much ကိုသန်းစောအခုကျွန်တော်ကိုသန်းစောတစ်ခုလောက်မေးမယ်နော် Are you ready? Okay Straight A.Oh my god. Okay. အခုလောစားတိုင်းဖြစ်နေပါတယ်။ Straight A ကို Sonic ကို Blaze ကိုတယောက်ကိုတမဲစီရရှိထားတာဖြစ်ပါတယ်။ Wow. Okay, so တော့နောက်ဆုံးရွေးချယ်ပေးရမှာတော့မခိုင်လေးဖြစ်ပါတယ်။ Tie breaker. ဆိုတော့မခိုင်လေးဒီ Tie breaker ကြီးကိုမရွေးချယ်ခင်မှာမခိုင်လေးရဲ့အပေးစကားတွေအကြံပေးစကားတွေပြန်မဝင်နေကိုပြောပြပါအောင်။အမအနေနဲ့ပြောချင်တာဒီ၃ဖွဲ့လုံးကအမကြိုက်ရတဲ့လူတွေကြည့်ပဲပေါ့နော်အမတကယ်ကြိုက်ရတဲ့လူတွေအများကြီးပါတယ်ဟိုပုံမှန်လေးလေးပြောရရင်၃ဖွဲ့လုံးမှာပါနေတာအမတကယ်ကြိုက်ရတဲ့လူတွေကဆိုတော့အမတော့အရန်ခက်ခဲတယ်ပြီးတော့နောက်တစ်ခုပြောချင်တာဒီလူတွေဒီထဲမှာပါတဲ့အားလုံးကတကယ် level up ဖြစ်ရတော့မှာဒီပြိုင်ပွဲမှာထွက်ရသည်ဖြစ်စေမထွက်ရသည်ဖြစ်စေတကယ်ဟိုရှေ့လျှောက်အများကြီးမျော်လင့်တဲ့ generation တကယ်အမဆွမ်းနာပြောလို့အမိုက်စား generation နဲ့မှာဒီလူတွေအားလုံးပါတယ်အဲ့တော့လုံးဝထပ်ပြီးမျော်လင့်ခြင်းနဲ့အယမ်းမိုက်မဲ့ dancer တွေဖြစ်လာမယ်လို့လည်းယုံကြည်ရယ်ဟုတ်ပြီနော်အဲ့ဒါလေးကိုရင်ထဲမှာသိမ်းထားပေးပါတကယ်လည်းလုံးဝ give up မလုပ်ပါနဲ့ကြံပေးစကားပြောသားပေးတဲ့မခိုင်လေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကဲကျွန်တော်မေးမယ်မခိုင်လေးကိုမခိုင်လေးနောက်ဆုံးအနေနဲ့ Are you ready? Sonic. Okay. Grand Final ကိုနောက်ဆုံးတက်ရောက်သွားတဲ့အဖွဲ့အစည်းတော့Team Sonic ဖြစ်ပါတယ်အချက်ခိုင်းလေးရွေးလိုက်တဲ့အချိန်မှာအလိုဘလွဲဖြစ် final လေးပါသွားပြီဆိုတော့1-1တာရယ်ပေါ့ဒါပေမဲ့
အဲ့လိုရောက်သွားပြီဆိုရင်အသွေးနဲ့အများကြီးထပ်လို့ရအောင်မယ်ဆိုရယ် pressure တွေလည်းတခါတည်းဝင်သွားတယ်အများကြီးထပ်လို့ရအောင်မှာခုနှစ်ဖွဲ့မှာတော့မှအရင်ကြီးယုံနေရတဲ့အချိန်မှာငါခွဲတယ်မှာကိုကဘယ်လိုဖြစ်တမ်းမီအောင်အများကြီးစူးစမ်းရအောင်မယ်ဆိုရယ်အသွေးလေးဝင်လာတယ် All right ဆိုတော့အခုကြံရှိနေတာကတော့အဖွဲ့နှစ်ဖွဲ့ဒီဘောနာကြံရှိနေတဲ့အဖွဲ့နှစ်ဖွဲ့ကနေပြီးတော့မှကြီးရှုနေတဲ့ပရိသတ်ကြီးရောဒိုင်နီရောကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းကိုမိတ်ဆွေတွေအားလုံးကို message ရေးပေးပြပါအောင် Okay please ပထမဆုံးဟာပေါ့နော်အဲဒီစစချင်းဖွဲ့ပေးတဲ့နေ့ပေါ့နော်ဒီ dance of the year မှာစစချင်းအဖွဲ့ပေးတဲ့နေ့ကဒီမှာတော်ပျော်ဆုံးနေ့ပဲဖြစ်ပါတယ်လို့ဒီလူတွေနေ့ပေါ့နော်ဖွဲ့ပေးတဲ့အတွက်တိုင်းတွေကိုအားလုံးကိုအရင်ကျေးဇူးတင်ပါတယ်လို့ပြီးလို့ရှိရင်တခြားဘွဲတွေကဘလို့ငင်းကုန်တာတွေပြဿနာဖြစ်တယ်ဆိုရဲဟာတွေကြိုင်းလဲမိရိုးဖွဲကငင်းကုန်ချင်းဆိုတာမိရိုးဖွဲမှာတောက်လျှောက်တစ်ခါမှမရှိခဲ့ဘူးပေါ့နော်။ဘာပြဿနာမှမရှိခဲ့တာပေါ့နော်ပြီးလို့ရှိရင်တခုခုဘာလုပ်မယ်ဆိုရင်လဲအားလုံးကလက်ခံနေပြီးလို့ရှိရင်မာပေါ့နော်အခုချိန်ထိပေါ့အဲတောက်လျှောက်ဝိတ္တိဖြတ်တန်းလာရတဲ့ချိန်ပါပေါ့နော်ကိုကဘယ်လိုပြောမလဲမင်းကလေးလို့နဲ့မကတတ်ဘူးမနှဲတတ်ဘူးပေါ့နော်ဒါမဲ့အားလုံးကမလနေတောင်မှလာရဲလာရဲလာပါရဲအဲ့တော့ပေါ့နော်ဒီကဒီဒီလေးရောက်ဆုံးပေါ့နော်ဖြစ်နိုင်ပေါ့နော်အတူတူတော့အမြဲတမ်းပေါ့နော်ကတ်သွားချင်တယ်ပေါ့နော်ဒီအဖွဲ့နဲ့ပေါ့နော်တော်တော်အဆင်ပြေတယ်ပြောရမယ်ပေါ့နော်တောက်လျှောက်အဖွဲ့လည်းရှိလာခဲ့ပေါ့နော်ဒါပေမဲ့ဒီအဖွဲ့နဲ့ပေါ့နော်တော်တော်အဆင်ပြေပြောရမယ်ပြလို့ရှိအဲမာပြောအမှန်တမ်းပြောရမယ်ဆိုရင်အခုချိန်ကြီးညီမထွင်ချင်တယ်ဘေးဖို့ဘောတကွမမထွင်လိုက်ရပါဘူးဘယ်နာဝင်ไปปอบมาถွင်ไล่อ่ะโอเคอ่ะดาวช็อตอิลิมิเนชั่นเวทပြီးတော့ကာဘာဘီရောက်သွားအယ်လီမိနေရှင်းမှာကြတော့ကိုကချင်တဲ့ပိုင်းနစ်ကလည်းရတယ်ပေါ့เนาะဒါပေမဲ့လည်းကိုထွင်တာမဟုတ်ဘူးပြီးလို့ရှိရင်ကာဘာဘီကြတော့ကာဘာကရရတယ်ပြီးလို့ရှိရင် Jazz Strike Week ကြတော့လည်း Sexy ကရ Ground နဲ့ပဲပဲဆင်းနေရတယ်ပြီးလို့ရှိရင်နောက် Week ကြတော့လည်းမမမီယာနဲ့လည်းလို့အဲ့လိုပုံစံနေကရတယ်ပြီးဒီ Week ကြတော့လည်းgas power ပြရဲဒီလိုကွာအဲ afro mood တွေကရရတယ်ပေါ့เนาะအဲ့ခါကျတော့ညီမဒီ week တော့ pass ပြအောင်တော့လှုပ်ချင်ခဲ့ပေါ့เนาะတရားပြီးမှ final one ကချင်းချင်းဟာ final one ဟုတ်ချင်းချင်းမဟုတ် final မှာပေါ့เนาะဟာကိုပြချင်တယ်ကိုရဲ့ကိုအားတန်တဲ့ hip hop ကိုအကောင်းဆုံးချပြနိုင်မယ်လို့ယုံကြည်ထားခဲ့ပေါ့เนาะตําแหละปั๊มผิดป่าวอ๋อเนี่ยแหละง่าได้มั้ยโอเคจิ๊บขึ้นมาตําแหละก้าวมาเลยโอเค straight AM message เลยไปพี่ป่าวโอ้ว่ากูกางซงลงแค่ดินี้มาแล้วกูนําได้ยาเสียไม่ใช่หรอกกูไปกูตาတော့จุสีท่าแล้วแม่งูราတော့ไม่ป่าวถูกป่ะกูป้ายกูกางซ้องกูจูซ่าแก่เลยเนเน่ลีล้อบ่ตัดไปပြောอ่ะมั้ยဆိုရင်ငါတော့ဒီတစ်ဆင့်ပြီးရင်ဖိုင်နယ်ပဲချက်တော့ဆိုတော့လေဟိုနောက်ဆုံးဆင့်တော့အရန်တော့ပါခြင်းတယ်ပေါ့เนาะအဲဒါပေမဲ့လည်းဟိုကောင်းတဲ့ဘက်ကနေပြန်ပြီးတော့มาတွေးမယ်ဆိုရင်ငါတော့ကိုယ့်ရဲ့ဒီစတူဒီယိုတောင်မမြင်ခဲ့ဘူးတဲ့ဘဝကနေဒီစင်ဒီရောက်လာတော့ဟုတ်ကဲ့ဟုတ်ကဲ့ဟိုလာမပါဘူးဒူမီပါဒီစင်ဒီရောက်လာတော့ကျေးဇူးအများကြီးတင်တယ်straight A ဖွဲ့ဝင်ဖြစ်ခဲ့ရတာကိုလည်းဘရောမနောင်တလည်းမရဘူးကျေးဇူးလည်းအများကြီးတင်တယ်အကနဲ့ပတ်သက်ပြီးတော့လည်းအများကြီးတီးခဲ့ရတယ်ကိုဒီအဖွဲ့သားတွေကလည်းကိုယ်အများကြီးတင်ပေးခဲ့တာတွေလည်းရှိရဲ့ပြီးတော့ကိုယ်အဖွဲ့ထဲမှာလီဒါကောင်းနေရှိတဲ့အတွက်ကိုယ်အမြဲတမ်းနောက်လိုက်ကောင်းပြန်အောင်ကြိုးစားခဲ့ကမလေးရေကမလေးရေ
ใช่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 ใช
โอ้ช่างตั้งไม่ตัวเลยสมที่ยากของเราตัวจีน่าบอกแต่เมื่อไรไม่จีน่าบาร์เหตุใดนี่เขาเลือกเลยที่สุดยากที่มาเลยโอเคนอกจากแกรนด์ไฟแนลมาเราเบย์เพื่อเรียบรู้ไม่ทราบประมาณจะลามไปปีดอเพย์เพื่อกวันนี้สุกยาชิตัวมาเลสราโอที่ชูอาเบย์บอก That is 1 hour This is Dance of the YearDance of the year.